哎，我一说零没下被用了。好了，哎哎，好不着。哎，我今朝银布啥的零的，今朝忘记了，今朝第二不写的嘛，忘了下一个。今朝来我别我别用这边。哎，我今朝银布啥的零的，我讲布啥的，我银八个哈的，好不？好个好个。哎，估计里边今朝第二不写的嘛，零零没下被用。哈哈，好个好个，今朝来我分着嘛好。哦，我今朝布啥哈的分几万了？好个好个，后面看哪里弄？好个好个好个。
啊，就是这样呗，是吧？哦，掉他的了，重要。明白吧，小五能听个咩？明白吧，明白吧，看到伊，我等你呀，侬还是走路回来了。好个好个好个，谢谢你呀。啊，侬那古马边呀边有啦？好啦，哦，路里面的，咋办呢？路里面的家。好个好个。怎么时间到了？我也单走路，没看刚才到头了。哦，好个好个。有吗？哦，哪里哪里？哪个来改？哪个来改？好的。好吧，这别信了，弄这个。အင်္ဂါဥဒန်းစင်မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါခင်ဗျာအင်္ဂါဥဒန်းစင်ကိုကျွန်တော် host baby ကျွန်တော်ဆင်းတော့မယ်နော်ဟုတ်ကဲ့ပါခင်ဗျာရပါခင်ဗျာဟုတ်ကဲ့ပါခင်ဗျာရစီပါဟုတ်ကဲ့ပါခင်ဗျာအင်္ဂါပိတ်တော့ပိတ်သွားလိမ့်မယ်နော်ဟုတ်ကဲ့ပါခင်ဗျာဆရာမပိတ်ပါဘူးဒီလာဟာဟာကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာ我的毛头没来吧呀？
နော်တတ်တော့ရောဘာပါခင်ဗျအားလုံးမင်္ဂလာပါဥတန်းနှုတ်ပါလိုက်ရှာနေမလို့ဟုတ်တယ်သူလိုက်ရှာနေရလုပ်နေရှုပ်ဥတန်းထွန်းဥတ္တမောင်ထွန်းနှုတ်ဆက်နေတယ်သူပါမိုက်မဖွင့်လို့ဖြစ်ပါတယ်ဟုတ်တယ်ဖွင့်တော့ဖွင့်ထားတယ်မိုက်ခွန်ဟုတ်လားဝေတွေ့မင်္ဂလာပါဗျာ။ဟောသမိုင်းရောက်နေပြီသမိုင်းမင်္ဂလာပါအင်္ဂဥဒ္ဒဇေယအင်းကြီးကလာနဲ့ background ကလာနဲ့အရမ်းမိုက်ဟောဟုတ်ကဲ့ဆရာဟိုနောက်ကလိုက်ကလာနဲ့ background ကလာမိုက်ဥဒ္ဒထုံးကြီးပြောသလိုနောက်ကလိုက်ကလာနာပါဆရာအဲ့ဒီကဲဆရာဆရာရဲ့ဆိုင်တော်ဘာဖြစ်နေကြလဲဟာဓမ္မမိတ်ဆွေများမင်္ဂလာပါเนาะမင်္ဂလာပါဆရာမခင်ဗျာ
ကွာပါရှင်ပါဟုတ်ကဲ့ပါရှင်ဒီနေ့တော့ကိုရဲဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဆိုဒီမှာစလိုက်မယ်နော်သမောတတ်တာ၃ချိန်လေးပို့ဆောင်ရအောင်ပါနော်ဟုတ်ကဲ့နမောတတ်တာဘေကဝတောအရဟတောသမ္မာသမ္ဗုဒ္ဓနမောတတ္တဘေကဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတ္တဘေကဝတောအရဟတောသမ္မာသမ္ဗုဒ္ဓတာကျမတို့နှုတ်ဆက်ပါမယ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုစိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေနော်မဟာဝေကျမတို့ဒုတိယပိုင်းရောက်သွားပြီနော်အလုံးပြီးမှပဲကျမတို့အခွဲချုပ်ကလေပြောတဲ့ဟာလေးတွေကိုပြန်ကြည့်ပါမယ်နော်အခုတော့ပြန်တန်းထားတဲ့ဟာလေးတွေကိုပဲပြီးအောင်သွားလိုက်ပါမယ်ဆရာဂိုင်လေးနဲ့ထုတ်ထားပါမယ်ဒုတိယပိုင်းဒီစာမျက်နှာသူကစာမျက်နှာကိုလေဒုတိယပိုင်းကျတော့တစ်လို့ပြန်လုပ်ထားတာပေါ့နော်ဒုတိယပိုင်းတစ်လို့ပြန်လုပ်ထားတယ်2023ပညာသင်နှစ်အတွက်မဟာဝက်ကတန်ယုတ်ကနေမှာအောက်ပါတန်ယုတ်တွေကိုဦးစားပြီးရွေးချယ်ထားတယ်ဆိုကျမတို့ဒီနေ့သွားမှာဒီနမငါတန်ယုတ်အိန္ဒရိယတန်ယုတ်အိန္ဒရိယတန်ယုတ်ကနော်သုတ်တိကဝေပထမဒုတိယသောတာပန္နာပထမဒုတိယအရဟံတာပထမဒုတိယသာမဏေဗျံမဏတုတ်နော်နောက်ပြီးလို့ရှိရင်တထပတုတ်နော်တထပတုတ်ဆိုပြီးတော့မှအဲ့ဒီမှာ၄တုတ်ရှိမယ်အဲ့ဒါကြတော့သုတ်တိကဝေကနော်ဘုဒ္ဓတေရဝက်ကကြတော့ပฏิပန္နာတုတ်ရှိမယ်ဆက်လိန်တေရဝက်ကဇီဝိတိန်တရိယာတုတ်ရှိမယ်ဒုက္ခိန်တရိယာဝက်ဒီဧကဝိထတုတ်ရှိမယ်ရာစာဝက်ဒီပတောပမတုတ်ရာစာဓမ္မတုတ်တာကိတတုတ်ပထမဒုတိယတတိယစတုတ္ထပုပ္ပါရမတုတ်ရေအာပနာတုတ်ငောအလုံးပေါင်းဆိုရင်အိန္ဒရိယတန်ယုတ်ဒီ17တုတ်ကိုလေ့လာမှာပေါ့နော်အဲ့တော့သုတ်တိကဝဲရဲ့ပထမဒုတိယသောတာပန္နသုတ်ကိုသွားပါမယ်အဲ့ဒါလေးမသွားခင်ကျမတို့နောက်ထပ်စာမျက်နှာနှစ်ပေါ့နော်ဒီအိန္ဒရိယတန်ယုတ်ကိုလေ့လာတော့မယ်ဆိုရင်အိန္ဒြေ22ပါးကိုဝက်အလိုက်ခွဲခြားထားခြင်းနော်အိန္ဒြေ22ပါးကိုလည်းဟောစဉ်လေးနဲ့တင်ပေးထားတယ်နော်အဲ့ဒီမှာကျမတို့အိန္ဒြေ22ပါးဒီစစခြင်းဆိုအိန္ဒြေတွေကိုဘယ်အနေစမယ်ဆိုရင်ပတာထိန်တွေ၅ခါစမယ်เนาะဒါဓမ္မမိတ်ဆွေများအဘိဓမ္မာတွေကတည်ပြီးသားဖြစ်မယ်အဲပတာထိန်တွေဒီစက်ခုံတွေသောထိန်တွေခါနေတွေစိန်ဝိန်တွေကာယိန်တွေเนาะအဲ့ဒီကာယိန်တွေတွေကိုတော့ကျွန်မတို့ကအာယတနာဆိုင်ရာအိန္ဒြေ6ပါးပေါ့เนาะကာယိန်တွေရဲ့မနှိမ်တွေထိပါမှာပေါ့เนาะအဲ့ဒါကိုအာယတနာဆိုင်ရာအိန္ဒြေ6ပါးဆိုပြီးတော့မှတ်မယ်နောက်ပြီးရင်ဘောရိပက္ခယဆိုင်ရာအိန္ဒြေ၅ပါးကတော့ကျမတို့ဘောအိန္ဒြေ၅ပါးလို့အရင်တုန်းကမှတ်ထားတယ်တတ္ထာဝရိယတတိသမာတိပညာเนาะဒါကိုကျမတို့ကဖြူစင်ကြောင်းအိန္ဒြေလို့လည်းမှတ်တယ်ဘောအိန္ဒြေလို့လည်းမှတ်တယ်ဒီမှာတော့မဟာဝက်ကတန်ယုံမှာတော့ကျမတို့ဘောရိပက္ခဆိုင်ရာအိန္ဒြေ၅ပါးလို့မှတ်ပေးပါအယတနာဆိုင်ရာအိန္ဒြေ6ပါးကတော့စက်ခုံတွေသောတိန်တွေခါနေတွေစေရင်တွေကိုင်တွေမနှိမ်တွေအဲ့ဒါကိုအယတနာလို့လည်းပြောတယ်ဆက်တွေရေးဆိုင်ရာအိန္ဒြေလို့လည်းမှတ်တယ်เนาะဝေဒနာ5ပါးကတော့ဓမ္မတို့ဝေနှိမ်တွေ5ပါးတနည်းအားဖြင့်ညင်ညွန်းကြောင်းအိန္ဒြေလို့လည်းမှတ်တယ်ဒုက္ခဒုက္ခသောမနတာသောမနတာဥပိ္ပခာလောကီဝေဆိုင်ရာအိန္ဒြေဆိုရင်တော့ဒါကိုအဋ္ဌိန္ဒြေပုရိသိန္ဒြေနဲ့ဇီဝိသိန္ဒြေဆိုပြီးတော့အိန္ဒရိယတန်ယုတ်မှာမဟာဝက္ခယအလိုလေးမှတ်ပါမယ်။လောကုတ္တရာမှာဝိဝိထ3ပါးနော်ဝိဝိထ3ပါးတင်အိဉ္ဉ္ဒြေရဲ့
အညာတာဝိန္ဒရေရဲ့အညာတာအနိညာတညာတာမိဒိန္ဒရေနော်အနိညာတညာတာမိဒိန္ဒရေအရင်လာမယ်ပြီးတော့မှအငိန္ဒရေလာမယ်အညာတာဝိန္ဒရေလာမယ်ဒါကကျမတို့အိန္ဒိ22ပါးကိုအုပ်စု5စုလေးဖွဲ့ထားပြီးတော့အိန္ဒရိယတန်ယုတ်မှာကျမတို့လေ့လာမယ်လို့လည်းမှတ်ထားပါအခုဒီနှစ်ပြတန်းထားတဲ့သောတာပန္နသုတ်အိန္ဒိ၅ပါးတို့ကိုနော်ကျမတို့မွမ်းမံနေမှာပဲပူဇော်ပါတယ်အိန္ဒိ၅ပါးတို့ကိုတာယာပွဲအပြည့်ထွတ်မြောက်ရာတနည်းအားဖြင့်တာပြည့်ထွတ်ပေါ့နော်အဲ့လိုလေးမှတ်မယ်ဒုတိယသောတာပန္နသုတ်မှာတော့အိန္ဒိ၅ပါးတို့ရဲ့ဖြစ်ချင်းချုပ်ချင်းကိုပါထည့်သွင်းဖော်ပြထားတယ်ဘောရိဘက်ခရာအိန္ဒိရေဘောရိဘက်ခရာအိန္ဒိလို့ပြောလိုက်တာနဲ့ကျမတို့ကတတ်ထိန်တရေဝတိယိန်တရေတတ်ထိန်တရေသမာထိန်တရေပညိန်တရေလို့မှတ်မှာပေါ့နော်အဲ့လိုပဲတဲ့ပထမဒုတိယအရဟန္တသုတ်တွေမှာလေရှင်းလင်းထားပါတယ်နော်အရဟန္တပုဂ္ဂိုလ်ဟာပူဇော်ထိုက်တဲ့သူအတဝါကုန်ပြီးတဲ့လူမဲ့အချင်းကိုပြုတ်ပြီးတဲ့လူပြုတ်ပဲကိစ္စတွေကိုပြုတ်ပြီးတဲ့သူခန္ဓာဝင်ကိုချထားပြီးပြီမိမိအကျိုးအရဟတ္တဖို့ကိုရောက်ပြီးတဲ့လူဘဝတန်ရောစဉ်ကုန်ပြီးတဲ့လူကောင်းစွာတည်၍ကိလေသာမှလွတ်ပြီးသူဆိုပြီးတော့ကျမတို့ကเนาะအရဟန္တပုဂ္ဂိုလ်တနည်းအားဖြင့်ယဟန္တာပုဂ္ဂိုလ်တော့ရှစ်ချက်နဲ့မှတ်ရပါမယ်เนาะနောက်ဒီတုတ်ကလေးတွေကတူနေတော့လေကျမတို့ဆက်ပြီးတော့သွားလိုက်ပါမယ်ပထမဒုတိယကမနဗျမနမှာဆိုရင်တော့အိန္ဒြေသည်ဝေဒနာဆိုင်ရာအိန္ဒြေ၅ပါးကိုသိရမယ်ပထမတုတ်မှာဆိုရင်ဖြစ်ချင်းချုပ်ချင်းတာယာပဲအပြည့်ထွတ်မြောက်ရာဖြစ်ချုပ်တာပြည့်ထွတ်နဲ့မှတ်မယ်ဒုတိယတုတ်မှာတော့ဖြစ်ချုပ်ပြီးရင်အိန္ဒြေအတီးတီးရဲ့၎င်းတို့ရဲ့ဖြစ်ကြောင်းချုပ်ကြောင်းချုပ်ရာရောင်ကြောင်းအခြင်းအခြင်းတို့ကိုတည်သူများဆိုပြီးတော့ကျမတို့ဘာလုပ်မလဲအဲ့ဒါလေးတွေကိုမှတ်ရမယ်နံပါတ်3ရဲ့တာမနာဗျာမနာတုံเนาะဒီမတို့ကဗားလက်ခြိုက်ကိုရိုက်ရပြီးရေးချလေးထားပါမယ်တာမနာဆိုတာဒီမတို့ကဒီမတို့ယဟန်ပေါ့เนาะကိလေသာငြိမ်းပေးတဲ့လူဗျမနာဆိုတာလည်းမကောင်းမှုဟာငြိမ်းပေးတဲ့လူဆိုပြီးအဲ့လိုလေးတိပေးပါเนาะဒါဆိုရင်ဒီမတို့အဲ့ဒါကိုမှတ်စုတွေကိုသွားပါမယ်မှတ်စုဒီသောတာပန္နတုံသောတာပန္နသုတ်ကစာမျက်နှာ185ကိုတွားပါမယ်အိန္ဒြိယတန်ယုတ်ဆိုရင်ဒီမှာတော့ဒီအိန္ဒြိယတန်ယုတ်ကိုစပြီးတော့သိရမှာလीအစိုးရတယ်ပေါ့နော်မိမိဆိုင်ရာကိစ္စတွေကိုအစိုးရတယ်လွှမ်းမိုးတယ်မိမိဆိုင်ရာကိစ္စတွေကိုအမြဲတမ်းနဲ့အစိုးရရတယ်။သက်ဆိုင်တာတရားတွေကလည်းသူ့အလိုအတိုင်းနဲ့လိုက်စေတာကိုကျမတို့ကအိန္ဒြေလို့ခေါ်တယ်။နော်အဲ့ဒါကိုအိန္ဒြိယတန်ယုတ်အနေနဲ့လေ့လာတယ်။နော်ကိုယ်ဆိုင်ရာကိစ္စတွေမှာကိုယ်အစိုးရတာပေါ့နော်။အဲဒီမှာတုတ်တိကဝဲတုတ်တိကသုံးအဲ့ဒါလေးကိုအရင်ဆုံးစပြီးတော့ပူဇော်လိုက်ပါမယ်နော်။တဝိထိဏီတံထိုအခါမြတ်စွာဘုရားသည်ဤစကားကိုမိန့်တော်မူ၏။ယဟန်တို့အိန္ဒြေတို့သည်ဤ၅ပါးသည်အဖေ၅ပါးနည်းဆိုရင်တတ်ထိန်တွေဝရိယိန်တွေတတ်ထိန်တွေသမာထိန်တွေပညိန်တွေတို့သည်ယဟန်တို့အိန္ဒြေတို့သည်ဤ၅ပါးသည်လို့မိန့်လိုက်တယ်เนาะဒါကိုလည်းကျမတို့ပထမတုတ်တွေမပူဇော်ခင်ကတည်းကမှတ်ထားတယ်ဘောရိဘက်ခယဆိုင်ရာအိန္ဒြေ၅ပါးလို့ပြောလိုက်ရင်ဒီ၅ပါးကိုမှတ်ထားပေါ့เนาะကျမဆက်ပြီးတော့ပူဇော်ပါမယ်နောက်တစ်ခါပထမသောတာပန္နသုတ်ယဟန်တို့အိန္ဒြေတို့သည်ဤ၅ပါးသည်အဘယ်၅ပါးနည်းတတ်ထိန်တွေဝရိယိန်တွေတတ်ထိန်တွေသမာထိန်တွေပညိန်တွေဒီ၅ပါးကိုပဲပြောပါတယ်ယဟန်တို့အကျင့်အခါအရိယာတပည့်သည်ဤအိန္ဒြေ၅ပါးတို့ကိုတာယာပွဲကို၎င်းအပြစ်ကိုသော၎င်းထွတ်မြောက်ရာကို၎င်းဘလို့တိတာလေဟုတ်တိုင်းမှန်စွာတိတယ်เนาะตาပြည့်ထွက်ဟုတ်တိလို့ရေးထားပါမယ်เนาะသောတာပန္နသုံးမှာตาပြည့်ထွက်ဟုတ်တိလေးနဲ့မှတ်မယ်ထို့အခါဤအရိယာတပည့်တိအပေတို့ကြခြင်းသဘောမရှိကိန်းတည်မြဲသောအထက်မဲ့သုံးပါးလျှင်လဲလျောင်းရာရှိသောသောတာပန်เนาะသောတာပန်
ပထမသောတာပန်နာတော့မှာတာပြည့်ထွယ်ဟုတ်တိနဲ့တည်သွားလို့ရှင်ကျမတို့ကသောတာပန်ပုဂ္ဂိုလ်လို့ခေါ်လို့ရပြီအပေဝကြောက်ချင်းလည်းမရှိတော့ဘူးကျင်းတည်အထက်မဲ့သုံးပါးနဲ့လဲလျောင်းလာရှိတယ်လို့ပြောတယ်ဒုတိယသောတာပန်နာတော့ကိုဆက်ပြီးတော့ပူဇော်ပါမယ်ယဟန်တို့အိန္ဒြေတို့ဒီဤ၅ပါးတည်အပေ၅ပါးနီးမူတတ္ထိန်တွေဝရိယိန်တွေတတ္ထိန်တွေသမာဓိန်တွေပညိန်တွေယဟန်တို့အကျဉ်ခါနဣရိယာတပည့်တိထိုအိမ်တွေ၅ပါးဤဖြစ်ချင်းကို၎င်းเนาะသူကတော့ဖြစ်ချင်းအနေစပြောရင်ချုပ်ချင်းကို၎င်းတာယာပွဲကို၎င်းအပြစ်ကို၎င်းထွတ်မြောက်ရာကို၎င်းဟုတ်တိုင်းမှန်စွာသိတယ်အပေါ်မှာတော့ပထမသောတာပန်နာတုံမှာဖြစ်ချင်းပြက်ချင်းမပြောဘူးတာပြစ်ထွက်ဟုတ်တိနဲ့ပဲပြောတယ်ဒုတိယသောတာပန်နာတုံမှာတော့ဖြစ်ချုပ်တာအပြည့်ထွက်ဟုတ်တည်ပေါ့နော်နှစ်ခုလေးပို့သွားတယ်ထိုခါအရိယာတပည့်တို့အပေကြခြင်းသဘောမရှိဘူးကိန့်တည်မြဲသောအထက်မဲ့သုံးပါးနှင့်လဲကြောင်းလာရှိသောသောတာပန်ပုဂ္ဂိုလ်ဟုဆိုအပ်၏နော်ဒါဆိုရင်ကျမတို့ကအပေါ်နဲ့ဒုတိယနဲ့ဗာလိထူတာပဲလို့သိပါမယ်အရဟန္တတုတ်ကိုဆက်ပြီးတော့ပူဇော်ပါမယ်ပထမအရဟန္တအပေ၅ပါးနီးစောစောအတိုင်းပါပဲတထာဝိရိယတတိတမာတိပညာနော်ဘောဓိပက္ခယအိမ်တွင်၅ပါးကိုပဲပြောမယ်အကျဉ်းအခါအရိယာတပည့်နော်အရိယာတပည့်ဆိုရင်ဓမ္မမိတ်ဆွေများရှေ့ပိုင်းနေမှာကျမတို့၆ချက်နဲ့သိခဲ့တာနော်အိမ်တွင်၅ပါးကိုတာယာပွဲကို၎င်းအပြစ်ကိုတော့၎င်းထွတ်မြောက်ရာကို၎င်းဟုတ်တိုင်းမှန်စွာသိတယ်နော်တာပြည့်ထွက်ဟုတ်တိလေဟုတ်တိုင်းမှန်စွာသိပြီးရင်မဆွဲလမ်းမင်းနဲ့ဘာလုပ်မှလဲကိလေသာကနေလွတ်သွားပြီတဲ့အဲ့ဒါကိုပဲကျမတို့ရှစ်ချက်နဲ့ပူဇော်ပါမယ်ပူဇော်ထူးကိုခံယူတော်မူထိုက်တယ်အာတဝောကကုန်ပြီးပြီမဲ့အကျင့်ကိုကျင့်ပြီးပြီပြုပယ်ကိစ္စကိုပြုပြီးပြီခန္ဓာဝင်ကိုချပြီးပြီမိမိအကျိုးအရဟတဖို့ကိုရောက်ပြီးပြီဘဝတန်ရောစဉ်ကုန်ပြီးပြီကောင်းစွာတိပြီးတော့မှကိလေသာနေမှလွတ်သွားတယ်ဆိုတော့ယဟန္တာဟုဆိုအပ်၏နော်ဒါဆိုရင်ပထမအရဟတတုတ်မှာယဟန္တာဖြစ်တာကိုပြောတယ်ဒီအိန္ဒြေ၅ပါးပဲဘောဓိပက္ခယဆရာအိန္ဒြေ၅ပါးကိုပဲကျမတို့ကအဲတာပြည့်ထွဲ့เนาะတာပြည့်ထွဲ့နဲ့ဟုတ်တိပဲတာပြည့်ထွဲ့ဟုတ်တိပြီးရင်သူကကိလေသာကဘာလုံးလဲလွတ်မြောက်တယ်ဆိုတာလေးပါရမယ်ပြီးရင်ကျမတို့ကအရဟန္တတုတ်မှာ၈ချက်เนาะပူဇော်ထူးကိုခံနေတစ်ချက်အာတဝောကုန်နေနှင်းသုံးဒီမဲ့အကျင့်ကိုကျင့်ပြီးပြီသုံးလေးဒီပြုပယ်ကိစ္စကိုပြုပြီးပြီငါးခန္ဓာဝင်ကိုချပြီးပြီ၆ဒီမိမိအကျိုးအရဟတဖို့ကိုရောက်ပြီးပြီခုနှစ်ဒီတန်ရောစဉ်ကုန်ပြီးပြီ၈ဒီကောင်းစွာလဲတည်ပြီးတော့မှကိလေသာလွတ်မြောက်တဲ့ယဟန္တာပုဂ္ဂိုလ်တနည်းဖြင့်အရဟတဖို့ရောက်သွားပြီဆိုပြီးတော့ပြောပါတယ်အဲဒုတိယအရဟန္တတုတ်မှာတော့ယဟန်တို့အိမ်တွေတို့ဒီ၅ပါးဒီเนาะဘယ်၅ပါးလဲဆိုရင်တထာဝတိတတိတမာတိပညာဒါတွေပါပဲယဟန်ဒီအိမ်တွေ၅ပါးတို့ရဲ့ဘာပဲလဲဖြည့်ချင်းကို၎င်းချုပ်ချင်းကို၎င်းတာယာပွဲကို၎င်းအပြစ်ကို၎င်းထွတ်မြောက်ရာကို၎င်းဟုတ်တိုင်းမှန်စွာသိတယ်မဆွဲလမ်းမင်းနဲ့ကိလေသာကလွတ်မြောက်သွားတယ်အဲ့ဒီခါမှာအဲ့ဒီအရန်ကိုပူဇော်ထူးကိုခံထိုက်တော့เนาะအပေါ်ကပြောပြီးပြီအာတဝောကုန်နေမဲ့ခြင်းကိုခြင်းနေပြုပယ်ကိစ္စကိုပြုတယ်ခန္ဓာဝင်ကိုချရဲမိမိအကျိုးအရဟတဖို့ကိုရောက်ပြီးပြီတန်ရောစင်ပေါ့เนาะဘဝတန်ရောစင်ကုန်ပြီးတော့ကောင်းစွာတည်၍ကိလေသာဆိုလေကိလေသာကလွတ်ပြီးပြီဆိုပြီးတော့အခုကျမတို့ဒီတုတ်လေးတုတ်ကိုပူဇော်တယ်ပေါ့เนาะပထမသောတာပန်နာတုတ်ဒုတိယသောတာပန်နာတုတ်ပထမအရဟန္တတုတ်ဒုတိယအရဟန္တတုတ်เนาะစာစာချင်းဒီလေတုတ်တိကတုတ်တုတ်တိကဝက်ကတုတ်တိကတုတ်ကိုပြောလိုက်ရင်ဖြင့်ပြေချောင်းအိန္ဒြေ၅ပါးပဲပေါ့ဒါကိုကျမတို့ကဒီနေရာမှာတော့ဗောဓိပက္ခယဆိုင်ရာအိန္ဒြေ၅ပါးလို့ပဲမှတ်ပါမယ်အဲ့ဒါကိုဓမ္မမိတ်ဆွေများ2014မေဂွန်ဟောင်းကိုကြည့်ပါမယ်เนาะမေဂွန်ဟောင်းစာအုပ်လေးကို2014ကိုသွားပေးပါn
2014မှာတွေ့ပါလားရှင်အမြင်နာ35ဟုတ်ကဲ့ပါစာမျက်နှာ35အဲ့ဒါတော့ကျမတို့ကအခုပူဇော်တယ်တုတ်တိကဝက်လာအိန္ဒြေ5ပါเนาะသူဘယ်ဝက်မှာဘယ်အိန္ဒြေလေးလဲဒါလေးတွေကိုကျမတို့မှတ်ရပါမယ်တုတ်တိကဝက်လာအိန္ဒြေ5ပါဒါကတော့ဘောဓိပက္ခယအိန္ဒြေ5ပါကိုပြောမယ်အဲ၎င်းဝဲအရာသောတာပန်နဲ့ယဟန္တာပုဂ္ဂိုလ်ခေါ်ဆိုပုံသောတာပန်လို့ခေါ်ဆိုပုံကိုကျမတို့စောစောအားတုတ်နှစ်တုတ်ပူဇော်သွားတယ်ပထမသောတာပန်နာတုတ်ရဲ့ဒုတိယသောတာပန်နာတုတ်ရဲ့ယဟန္တာလို့ပူဇော်တာကိုပူဇော်ခံထိုက်တာကိုနှစ်တုတ်ပူဇော်တယ်ပထမအရဟန္တာတုတ်နဲ့ဒုတိယအရဟန္တာတုတ်เนาะအဲ့တော့ကျမတို့ဒီမှာလည်းပဲမှတ်စုကြရအတိုင်းပါပဲအဲသောတာပန်၅ပါးတော့ပါလေတတိယဉ္စရိဝရိယဉ္စရိတတိယဉ္စရိတမဋ္ဌိဉ္စရိပဉ္စဉ္စရိဒါဘောရိပက္ခယဆိုင်ရာအိန္ဒြေ၅ပါးတို့ဖြစ်ပါသည်ဆိုပြီးတော့ဒါလေးကိုရေးတယ်သောတာပန်နဲ့ယဟန္တာခေါ်ဆိုဖို့ဆိုရင်ပူဇော်သွားတယ်ပထမသောတာပန်နာတော့မှာစောစောကအိန္ဒြေ၅ပါးတွေကိုတာပြင်းထွက်နဲ့ဟုတ်သည့်နဲ့ဖြစ်တယ်ဒုတိယသောတာပန်နာတော့မှာတော့ဒီအိန္ဒြေ၅ပါးတွေရဲ့ဖြစ်ချုပ်တာပြည့်ထွန်းဟုတ်သည်အဲ့ဒါဆိုရင်အရိယာတပည့်သည်သောတာပန်ဖြစ်တာကိုရေးမယ်အပေကိုကြောက်ရောက်ခြင်းမရှိတော့ဘူးကိန်းတိမ်မြဲတယ်အထက်မဲ့သုံးပါပဲလှည့်လျောင်းလာရှိတယ်သောတာပန်လို့ပြောလိုက်နော်အဲဒုတိယပထမဒုတိယအရဟန္တာတုတ်တိမှာယဟန္တာခေါ်တာကိုကျမတို့ပူဇော်မယ်စောစောကပြောတယ်ဘောဓိပက္ခယအိန္ဒြေ၅ပါးကိုပဲတာပြည့်ထွန်းဟုတ်သည်နဲ့ဆိုရင်မဆွေလမ်းမင်းနဲ့ကိလေသာကလွတ်မြောက်သောယဟန်ဗာလိပို့သွားမလဲမဆွေလမ်းမင်းနဲ့ကိလေသာလွတ်မြောက်တဲ့ယဟန်လို့သိရမယ်ဒုတိယအရဟန္တာတုတ်မှာတော့စောစောကအိမ်တွေ၅ပါးကိုပဲဖြစ်ချုပ်လဲသိရမယ်တပြည့်ထွက်ကိုဟုတ်တိပဲသိပြီးတော့မဆွေလမ်းမင်းနဲ့ကိလေသာကလွတ်တဲ့ယဟန်ကိုစောစောကရှစ်ချက်နဲ့ပြောပါမယ်နော်ပူဇော်ထူးကိုခံယူတော်မူတဲ့အာတဝေါကုံနဲ့မဲ့ခြင်းကိုကျင့်နေပြုဝေကိစ္စကိုပြုပြီးပြီခန္ဓာဝင်လဲချပြီးပြီမိမိရဲ့အကျိုးအရဟတဖို့ကိုလဲရောက်ပြီးပြီဘဝတန်ရောစင်ကိုကုံနဲ့ကောင်းစွာတည်ပြီးတော့အာတဝေါတရားကနေလွတ်တာနော်ဒါကိုယဟန္တာပုဂ္ဂိုလ်ဆိုပြီးတော့အဲ့ဒီတပုတ်ကလေးကိုကြည့်လိုက်ရင်စောစောကကျမတို့ပူဇော်ရတဲ့3 4တုတ်လုံးပြီးပါနော်အဲ့ဆိုရင်ကျမတို့ဆက်သွားပါမယ်အဲနောက်တစ်ခုကကြတော့နော်ဓာတ္တဘာတုတ်189စာမျက်နှာ189မှာဩတာမနာဗျာမနာကြအောင်မယ်ရှင်နော်အဲပထမဒုတိယတာမနာဗျာမနာတုတ်186စာမျက်နှာ188ကဟာရီနဲ့အားလုံးအတူတူပါပဲတဲ့နော်သမဏဆိုတာဓမ္မမိတ်ဆွေများလည်းသိပြီးသားတိလေသာငိမ့်နေယဟန်နေကိုပြောပါတယ်ဗျာမဏဆိုတာဘာလက်ချိုင်ရိုက်ရစ်ပြီးတော့ရေးချလေးထည့်ရမယ်တနည်းအားဖြင့်ဒါကိုပုံနာလို့လည်းပြောတယ်မကောင်းမှုကနေမှအပပြုပြီးသူဒီမှာတော့မကောင်းမှုကနေမှအပပြုပြီးသူလို့မှတ်ပါတယ်နော်ဒီမှာလည်းပဲယဟန်တို့အိမ်တွေတို့ဒီ၅ပါးရှိတယ်ပင်၅ပါးလဲဆိုရင်တထဝရိယတတိတမာတိပညာဘောဓိပက္ခယအိမ်တွေပဲပြောပါတယ်အဲ့ဒီအိမ်တွေတို့ဤဖြစ်ချင်းကို၎င်းချုပ်ချင်းကို၎င်းတာယာပွဲကိုအပြစ်ကိုထွက်မြောက်ရာကိုဟုတ်သည့်เนาะစောစောကဒါလေးကိုလည်းဖြည့်ချုပ်ကပြည့်ထွက်နဲ့ပြောပါမယ်အဲ့ဒါတွေကိုတာမဏလို့တော့၎င်းဗျာမဏဟူ၍၎င်းတာမဏတို့တွင်တာမဏဟူမတိဘူးဆိုရင်เนาะဒါတွေကိုမတိဘူးဆိုရင်တမနာဗျမနာဟူသည်များတို့မှာတမနာရင်တမနာဟူမတမုတ်အံဗျမနာတို့မှာလည်းဗျမနာလို့မတုံ့မှတ်ဘူးတဲ့ထိုရှင်တို့ဒီတမနာဖြစ်ကျိုးကို၎င်းဗျမနာဖြစ်ကျိုးကို၎င်းမျက်မှောက်ဘဝမှာကိုယ်ပိုင်ထူးသောဉာဏ်ဖြင့်မျက်မှောက်ပြုလျင်မနေရကုန်เนาะအဲအဲ့ဒါကမတိတာကိုပြောတယ်အောက်မှာတော့ဓာရီဟိုပဲ၅ပါးဟိုပဲဖြစ်ချုပ်တာပြည့်ထွက်ဟုတ်တိနဲ့ဆိုရင်เนาะတမနာဗျမနာတွေမှာတမနာထဲမှာဆိုရင်လေတမနာလို့တမုတ်အပ်တယ်ဗျမနာထဲမှာဆိုရင်လေဗျမနာလို့
ตมุอัดเด้เนาะตามนาผิดยาเดอโจโกละกองตะนี้อะเพียงกิเลสตาใหญ่นาโหใหญ่เดอโจโกละกองตมนาผิดเยอโจโกละกองมะก้าหมู่กะนี่อปปู่ตวาดาโหรอละกองดิแม่หม่าบัวมาโกไดทูทูทอญานเพียงบาเลแม่หม่าปู่เลยเยยาวยุณีอันอีเนาะถ้าจารอปฐมาเพียงมนาตองดุติยะจารอดุติยะตามนาเพียงมนาตองมาဒီနေရာမှာတော့ကျမတို့ကယဟန်တို့တတ္တဣန္ဒြေကိုမတိသူเนาะဒါဣန္ဒြေ၅ပါးကိုတခုချင်းစပြောတယ်တတ္တဣန္ဒြေကိုမတိသူတတ္တဣန္ဒြေရဲ့ဖြစ်ကြောင်းကိုလည်းမတိသူတတ္တဣန္ဒြေရဲ့ချုပ်ရာကိုမတိသူတတ္တဣန္ဒြေရဲ့ချုပ်ရာရောက်ကြောင်းကိုမတိသူတနည်းအားဖြင့်ကျမတို့ကအဲဒုက္ခသစ္စာကိုမတိဘူးသမုဒယသစ္စာဆိုတဲ့เนาะถ้าอุตุเยผิดจ้องก็ไม่ติดบุนาบี้ยิน600หยอกจ้องอัจฉิโซเรแมกิน10บาก็ไม่ติดบุ600โซเรนิพพานก็ไม่ติดติสสา4บาไม่ติดดาก็ပြောดาปอเนาะไอ้นวย5บาก็ติสสา4บาเนี่ยปูโซตวาดเลยโหล่หมัดบาเนาะ5ลีเนี่ยปูโซตวาดเลยเอราบาแล้วสู้ยินตัตถาสู้ยินตัตถาก็ไม่ติดบุผิดจ้องก็ไม่ติดบุ600จ้องก็ไม่ติดบุ600หยอกจ้องอัจฉิก็ไม่ติดบุไอ้นี่โหลเบวฏิยิงตรีตะจิงตรีသမထိန်တွေပြဉ္ဉ္ဉ္တွေเนาะအဲ့ဒါကိုပြဉ္ဉ္ဉ္တွေကိုမတိသူเนาะမတိသူဆိုပြီးတော့ဒါလေးနဲ့မှတ်မယ်เนาะအဲတိသူတွေကိုတာမနာဗျမနာတို့ထဲမှာတာမနာတို့၎င်းเนาะဗျမနာတို့၎င်းမတော့မဟုတ်အပ်ဘူးထူးသောဉာဏ်ဖြင့်လည်းမျက်မှောက်ပြုလို့မနေရဘူးလို့ပြောမယ်အောက်ပိုင်းမှာတော့အဲ့ဒါတွေအားလုံးကိုတိသူဆိုပြီးတော့နှစ်ချက်ပူဇော်ပါမယ်เนาะတတ္တိန်တွေကိုလည်းဖြစ်သိတယ်တတ္တိန်တွေရဲ့ဖြစ်ကြောင်းချုပ်ကြောင်းเนาะချုပ်ကြောင်းတို့ရောက်ရအကျင့်နေအားလုံးကိုသိတယ်ဆိုရင်တော့အိန္ဒြေ၅ပါးကိုကျမတို့ကတစ္ဆာ၄ပါးနဲ့ပူဇော်ပါမယ်เนาะအဲ့တော့ပထမတာမနာဗျမနာတုတ်ဒီအိန္ဒြေ၅ပါးကိုတစ္ဆာ၄ပါးနဲ့ပူဇော်သွားတယ်လို့မှတ်ပါသိတဲ့သူရဲ့မသိတဲ့သူရဲ့เนาะဒီနဲ့ပတ်သက်လို့ကျမတို့မေးခွန်းမရှိဘူးဆရာခိုင်ထဲမှာလဲထားကိုအများကြီးပြောထားတာမရှိဘူးဒီလိုလေးပဲမှတ်ပါမယ်เนาะနောက်တစ်ခုကဓာတ်တ္ဖသောเนาะအဲ့ဒါကတော့ဓာတ်တ္ဖဆိုတာဖြစ်တဲ့နာမှတ်တဲ့နာကိုเนาะဖြစ်တဲ့နာကိုဓာတ်တ္ဖလို့ခေါ်ပါတယ်အိန္ဒြေတို့ဒီ၅ပါးဘယ်၅ပါးလဲဆိုရင်စောစောကတတ္ထဝရိယတတိတမာတိပညာဆိုတဲ့ဗောဓိပက္ခယဆိုင်ရာအိန္ဒြေတွေပါပဲအဲ့တော့ဘယ်ငါးပါးလဲဆိုရင်ယဟန်တို့အဘေအရာ၌အဘေအရာ၌တတ္တိန္ဒြေကိုရှုအပ်သည်နီးเนาะဒါဆိုရင်ဒါလေးကိုတတ္တိန္ဒြေဆိုရင်ကျမတို့ဘေအရာ၌ရှုအပ်သည်လीဆိုရင်သောတာပတ္တိမေဤအကြောင်းတရား၄ပါးဟုသောဤအရာ၌တတ္တိန္ဒြေကိုရှုအပ်တယ်เนาะသောတာပတ္တိမေဤအကြောင်းတရား၄ပါးဓမ္မမိတ်ဆွေများဒီနေ့သောတာပတိမေရေအင်္ဂါ၄ပါးဆိုပြီးတော့ရှေ့တုတ်ထဲရဟာတွေကိုကျမတင်ထားပေးပါရယ်เนาะဓမ္မမိတ်ဆွေများအတွက်အဲသောတာပန်အင်္ဂါ၄ပါးပေါ့เนาะအဲ့အားလေးကိုတော့ဓမ္မမိတ်ဆွေများသိရမယ်နောက်မိခွန်းနေမှာလဲဓာလေးတွေကပါရင်ပါလာအောင်မှာပါเนาะမိခွန်းဟောင်းနေမှာလဲရှိတယ်သောတာပန်ဖြစ်ကြောင်းအင်္ဂါ၄ပါးဆိုတာကအဲကျမတို့ပါဠိလိုဆိုလို့ရှိရင်တပ်ပူရိတာတန်တေဝသူတော်ကောင်းတရားတွေကိုမှီဝဲတာเนาะပြီးရင်သူတော်ကောင်းတရားကိုနာတာတတ္ထမသဝနံတင့်လို့တဲ့အခါမှာတင့်လို့သောအဖြစ်နှလုံးသွင်းနေယောနိသောမနတိကာရာလောကုတ္တရာတရားအားလျော်စွာချင့်နေဓမ္မနုဓမ္မပတိယာเนาะဓမ္မနုဓမ္မပတိဆိုပြီးတော့ကျမတို့ကတပ်ပုရိသတန်ဒီဝောယေတတ္ထမသဝနံယေယောနိသောမနတိကာရာဓမ္မနုဓမ္မပတိပတ္တိဆိုပြီးတော့ဒီအကြောင်းတရား၄ပါးဒီပါလေသောတာပန်ဖြစ်ကြောင်းတရား၄ပါးเนาะသောတာပန်ဖြစ်ကြောင်းတရား၄ပါးဒီเนาะအဲ့ဒီ၄ပါးလေးကိုကျွန်မတင်ပေးထားတာဒီကိုနည်းနည်းကြည့်ပေါ့ဒီမှာကတော့ဒါကိုအရှိမပြောထားဘူးအဲသောတာပန်အဲ့ဒါလေးကိုသိရမယ်ဆိုရင်တတ္တိန္ဒြေကိုအဘေယာ၌ရှုအပ်မနည်းဆိုတော့သောတာပတ္တိမေဤအကြောင်းတရား၄ပါးဟုသောဤအရာတွေမှာမလုံးပါလေယုံကြည်မှုဆိုတဲ့တတ္တာအရေးကြီးတော့တတ္တိန္ဒြေကိုရှုမှတ်ပါမယ်เนาะနောက်တစ်ခါအဘေအရာ၌ဝတိယိန္ဒြေကိုရှုမှတ်ရမည်ဆိုရင်တမ္မပဋ္ဌာန်၄ပါးဝရိယပြဋ္ဌာန်နဲ့
ဓမ္မပဋ္ဌာန်း၄ပါးဤအရာ၌ဝရိယံတွေကိုဘာလို့ရမှာလဲမှတ်ရပါမယ်เนาะလူတော်လူကောင်းဖြစ်ဖို့ရာတွေစူးစမ်းအားထုတ်တဲ့ဓမ္မပဋ္ဌာန်း၄ပါးเนาะဒါလေးကိုရှုမှတ်ရမယ်ယဟန်တို့အဘေယာ၌တတိယတွေကိုရှုမှတ်ရမယ်တတိယပြဌာန်းနဲ့တတိယပဋ္ဌာန်း၄ပါးเนาะတတိယပဋ္ဌာန်း၄ပါးဟုသောအရာ၌တတိယတွေကိုရှုမှတ်ပါအပေရာ၌တမာတိန်တွေကိုရှုမှတ်ရမည်နိဆံလေးပါးတို့မှာတော့เนาะဟူသောဤအရာ၌တမာတိန်တွေကိုရှုမှတ်ပါဆံဆိုရင်ကျမတို့ကစတုတ်ကတိနဲ့၄ပါးပါပထမဆံဒုတိယဆံတတိယဆံစတုထဆံရဲ့နောက်ဆုံးအမြဲတမ်းဟာဧကကတ္တာဆိုတဲ့တမာတိမရှိရင်ဘယ်တော့မှဆံမဖြစ်နိုင်เนาะဆံလေးပါးဟူသောဤအရာ၌တမာတိန်တွေကိုရှုမှတ်ပါအဘေယာ၌ယဟန်တို့ပြဉ္စတွေကိုရှုမှတ်ရမည်နိဆိုတော့တစ္ဆာ၄ပါးဒုက္ခတစ္ဆာတမှုဒတစ္ဆာနိရောဓမေကဒီတစ္ဆာ၄ပါးဟုသောအရာမှာတော့ပြဉ္စတွေကိုရှုမှတ်ရပါမယ်ဆိုပြီးတော့စောစောကဘောဓိပက္ခယာအိန္ဒြေ၅ပါးကိုတတ္တာတိစောစောကသောတာပတ္တိမေယအကြောင်းတရား၄ပါးမှာတတ္တိန္ဒြေဟုရှုမှတ်ရမယ်တမပဋ္ဌာန်း၄ပါးမှာတော့ရိယံတွေနဲ့ရှုမှတ်တတိပဋ္ဌာန်းမှာဆိုတတိယတွေနဲ့ရှုမှတ်မယ်ဇာနေ၄ပါးမှာဆိုရင်เนาะတမတွေနဲ့ရှုမှတ်ပြီးတော့အရိယာတ္ထာ၄ပါးမှာတော့ပညာနဲ့ရှုမှတ်ရမယ်လို့เนาะဓာတ္တပတုတ်ကနေမှာဖွင့်ဆိုထားပါတယ်ဓာတ္တပတုတ်ဆိုတာဖြစ်တဲ့နည်းမှတ်ထားတဲ့နည်းပေါ့เนาะအဲအဲ့ဒါကိုတော့ဓမ္မမိတ်ဆွေများ2016ကလေးကိုတစ်ချက်ကြည့်ပေးပါနထမ်းဆက်ချာနထမ်းဆက်ချာစာမျက်နှာဘယ်လောက်မှတွေ့ပါလဲရှင်အမေဆညာသာမျက်နှာ58ထင်တယ်เนาะ58ရဲ့2016နံပါတ်9ဖြစ်မှာပေါ့เนาะ2016နံပါတ်9မှာအဘေအရာ၌အဘေအိမ်တွေကိုရှုမှတ်အပ်သည်အချင်းမြပေါ်ပြ၍ဝေဒနာဆိုင်ရာအိန္ဒြေ၅ပါးတို့ကိုဖတ်တာကြောင့်ဖြစ်ပုံဆိုတော့နောက်ကဟာတော့မပါဘူးပေါ့เนาะအဘေယာ၌ဘေအိန္ဒြေကိုရှုမှတ်ရမလဲရှုမှတ်ရမယ်အိန္ဒြေတွေဆိုတာဘောဓိပက္ခယဆိုင်ရာအိန္ဒြေ၅ပါးဖြစ်တဲ့တတ္တိန္ဒြေဝရိယံဒြေတတ္တိန္ဒြေသမဒိန္ဒြေပညာန္ဒြေနမတေသောတာပတ္တိမေယအကြောင်းတရား၄ပါးဟုသောဤအရာမှာတတ္တိန္ဒြေကိုရှုမှတ်ပါတဏ္ဍတမပဋ္ဌာန်း၄ပါးဟုသောဤအရာမှာဝရိယံဒြေကိုရှုမှတ်ပါတတိပဋ္ဌာန်း၄ပါးဟုသောဤအရာမှာတတိယတွင်ဝရှုမှတ်ပါရူပဇံ၄ပါးဟုသောဤအရာမှာတမာတွင်နေဝရှုမှတ်ပါအရိယာတစ္ဆာ၄ပါးဟုသောဤအရာမှာတော့ပညာတွင်ကိုရှုမှတ်ပါเนาะအဲနောက်တစ်ခုကတော့ကျမတို့နောက်ကျမတို့ပူဇော်မယ်လေအဲเนาะဒီပူဇော်မယ်ကထောပမတုတ်ထဲမှာပါပါတယ်အဲ့ဒီတော့မှကျမတို့ထားလေးကိုကြည့်ပါမယ်เนาะနောက်တစ်ပုတ်နဲ့တွဲထားတယ်ပေါ့ပြန်ရအဲ့ဒါဆိုရင်ဓမ္မမိတ်ဆွေများကျမတို့ဒီတုတ်တိကဝက်ကနေမှာအလုံးပေါင်းသူပေးထားတာကပေါင်းလိုက်တာ哦เนาะပေါင်းလိုက်တော့၄ခုပဲရှိပါတယ်ပထမဒုတိယသောတာပန္နသုတ်ပထမဒုတိယအရဟတသုတ်ပထမဒုတိယသာမဏေဗျမနသုတ်နဲ့ဓတ္တပသုတ်เนาะအဲ့ဒီမှာလည်းပဲကျမတို့ကပထမဒုတိယသောတာပန္နသုတ်ဒီအဲတာပြည့်ထွက်ဟုတ်တိလေးနဲ့သွားမယ်ပထမကဒုတိယကျတော့ဖြစ်ချုပ်တာပြည့်ထွက်ဟုတ်တိနဲ့သွားမယ်သောတာပန်ဖြစ်တာကိုပြောတယ်အရဟတသုတ်ကတော့ယဟန္တာဖြစ်တာကိုပထမဒုတိယနှစ်သုတ်သွားတယ်အဲပထမတိဖြစ်ချုပ်တာပြည့်ထွက်ဟုတ်တိပြီးရင်ဆွဲမဆွဲလမ်းမင်းနဲ့ကိလေသာကလွတ်ယဟန္တာရှစ်ချက်ကိုပြောမယ်เนาะအဲအဲ့လိုမျိုးနဲ့ပဲကျမတို့ကအဲဒုတိယအရဟန္တမှာဆိုရင်တော့လည်းပဲဖြစ်ချုပ်ကလေးတွေပါသွားတယ်ပေါ့เนาะဖြစ်ချုပ်တာပြည့်ထွက်ဟုတ်တိမဆွဲလမ်းကိလေသာလွတ်ယဟန္တာရှစ်ချက်เนาะဒီလိုအတူလေးနဲ့မှတ်မယ်သမဏဗျာမဏဆိုရင်တော့ကျမတို့ကသမဏဗျာမဏတွေကအဲသူ့ရဲ့အစမှာတော့ဖြစ်ချုပ်တံပြည့်ထွက်ဟုတ်တိပဲပေါ့ဟုတ်တိဆိုပြီးတိတဲ့လူနဲ့မတိတဲ့လူကိုသမဏဗျာမဏလို့
ခေါ်လို့ရတယ်ခေါ်လို့မထိုက်ဘူးတယ်ပြောတယ်ကိုတိုင်းထိုးသွင်းညံပြည့်မျက်မှောက်ပြုလို့ရတယ်ပြုလို့မရဘူးဆိုတာတွေကိုပြောတယ်เนาะပြီးရင်ဒုတိယသမဏဗိမနတော့မှာတော့အဲ့ဒီအိမ်တွေ၅ပါးကိုတစ္ဆာ၄ပါးနဲ့ရှင်းသွားတယ်လို့အတူချုံးလေးမှတ်ထားပေးပါเนาะပြီးရင်ဓာတ္တဘဒုက္ခကြတော့အဲ့ဒီအိမ်တွေ၅ပါးကိုပွားများဖို့အတွက်ကိုเนาะအဘယ်တရားတို့မှာအယဟန်တို့အဘယ်အရာ၌တတ်တိန်တွေဆိုရင်တတ်တိန်တွေဒီဒီမှာတော့သောတာပတ္တိမေယေရှေးအကြောင်းတရား၄ပါးဝရိယတိတမ္မပဋ္ဌံတတိတိတတိပဋ္ဌံတမာတိတိဇာနေ၄ပါးပညာတိအရိယသစ္စာ၄ပါးเนาะအဲ့ဒါလေးသိထားရင်အခုကျမတို့ပူဇော်သွားတယ်သုတ်တိကဝက်က၄တုတ်ပြီးတယ်ပေါ့เนาะနောက်တစ်တုတ်နောက်တစ်ဝက်ကိုသွားပါမယ်မုဒ္ဒရာဝက်ကနေမှာပဋိပန္နာ၃စာမျက်နှာ184184မှာပฏิปันนาတော့เนาะปฏิปันนาဆိုတာတော့ကျမတို့จิตနာပေါ့เนาะจิตနာจิตอัดเดจิตต้องอัดเดตะเนียအဖြင့်ပြည့်စုံเนาะအဲ့ဒါကိုปฏิปันนาတော့လို့ပြောပါတယ်ปฏิปันนาတော့မှာလည်းပဲအိမ်တွေဟာဒီ၅ပါးပါလဲဆိုရင်တတ္တဝရိယတတိတမာတိပညာပါပဲเนาะအဲ့ဒီအိမ်တွေ၅ပါးကိုပြည့်ပြည့်စုံမယ်ဆိုရင်เนาะကျမတို့ပါလေယဟန္နာနော်ဖြစ်တယ်ထို့အားအထုတက်ဖြစ်နှုံသောအိန္ဒြေတွေနဲ့အရဟတ္တဘုကိုပြုရန်ကိုကြတော့သူကကျင့်သူနော်ကျင့်သူဟောပထမဟိုယဟန္နာနောက်တစ်ခုကပါလဲကျင့်သူထို့အားအထုနှုံသောအိန္ဒြေမှာဆိုရင်အနာဂံဖြစ်မယ်ထို့အားအထုနှုံသောအိန္ဒြေမှာအနာဂံမိဖို့မျက်မှောက်ပြုရန်ပါပဲလဲကျင့်သူနော်ထိုနောက်အထူးသဖြင့်နှုံသောအိမ်တွေတွင်ကြောင့်မို့လို့တဂရကံဖြစ်မယ်ဖို့ရီမဲ့တွေကိုပြောသွားတာပေါ့နော်တဂရကံဆိုတဂရကံမိဖို့ပိုင်ဆိုင်မိထိုနောက်အထူးသဖြင့်နှုံသောအိမ်တွေကြောင့်မို့လို့တဂရကံမိဖို့မျက်မှောက်ပြုရန်ကြင့်နေလို့နော်အဲ့ဒါမဲ့တွေကိုပြောမယ်ထိုနောက်အထူးသဖြင့်နှုံသောအိမ်တွေတို့ကြောင့်သောတာပန်ထိုနောက်အထူးသဖြင့်နှုံသောအိမ်တွေကြောင့်မို့သောတာပန်တိဖို့ကိုမျက်မှောက်ပြုဖို့အတွက်ကြင့်နေလို့ဒီအိမ်တွေ၅ပါးတို့ကိုအချင်းခတ်သိမရှိတဲ့သူကိုတဲ့အဲ့ဒီအရိယာ၈ယောက်တို့မှအဖဖြစ်တဲ့ပုထုဇဉ်အဖို့မှတည်သူလို့ပြောလိုက်နော်ဒါလေးကတော့2010မိခွန်းဆိုတော့ဓမ္မမိတ်ဆွေများမှာမရှိဘူးဓမ္မနောက်မှ2010လေးကိုတင်ပေးပါမယ်နော်ဒါလည်းထူးထူးခြားခြားမရှိပါဘူးဒီအိမ်တွေ၅ပါးကိုပဲအိမ်တွေ၅ပါးကိုလည်းပြည့်ပြည့်စုံအောင်ကျင့်နေဆိုရင်ယဟန္တာလို့ပြောပြီးတော့သူ့တဲ့နှုံသွားမယ်ဆိုရင်ကျမတို့ကအယဟန္တာဒီအရဟတ္တဖို့ဖြစ်မယ်အရဟတ္တမက်ကိုကြတော့အရဟတ္တဖို့ကိုမျက်မှောက်ပြုဖို့အတွက်ကျင့်သူလို့ပြောလိုက်တာပေါ့နော်ပြီးရင်နှုတ်နေဆိုရင်အနာဂံလို့ပြောမယ်အနာဂံမိမက်ကိုကြတော့ဒီအနာဂံမိဖို့မျက်မှောက်ပြုရန်ကျင့်သူလို့ပြောမယ်ထို့ထက်နှုတ်မယ်ဆိုရင်တဂရကံကိုပြောမယ်တဂရကံမိဖို့ကိုမျက်မှောက်ပြုဖို့အတွက်ကျင့်တဲ့လူကိုကျင့်သူဆိုပြီးတော့မှမက်ကိုပြောမယ်နော်နောက်ပြီးရင်ထိုတဲ့နှုတ်နယ်ဆိုရင်သောတာပန်ဆိုတဲ့သောတာပန်ဒီဖို့ကိုပိုင်ဆိုင်နာကိုပြောမယ်သောတာပန်ဒီဖို့ကိုပိုင်ဆိုင်မှုအတွဲမျက်မှောက်ပြုဖို့အတွဲကျင့်နေတဲ့လူကိုကြတော့ကျင့်သူပေါ့နော်ဒါဆိုရင်ကျမတို့အရိယာပုဂ္ဂိုလ်၈ယောက်ဖြစ်သွားပြီအဲအဲ့ဒီအိမ်တွေ၅ပါးကိုအချင်းခတ်သိမရှိတော့သူကိုတော့တဲ့ဒီအရိယာ၈ယောက်တို့မှာအပါဖြစ်တဲ့ကုတုဇင်ဘဝမှာတည်တယ်လို့ပြောပါတယ်နော်ဒါဟာပฏิပန္နာသောဖြည့်ကျင့်အပ်မယ်ကျင့်သုံးရတယ်ပြည့်ပြည့်စုံခြင်းကိုရောက်ဖို့အတွက်ပဋိသင်္ဍာတော့မှာအရိယာပုဂ္ဂိုလ်၈ယောက်ကလေးကိုဒီလိုလေးဟောထားတယ်လို့သိပေးပါเนาะအဲပฏิပန္နာသုံးကဓမ္မတို့ကเนาะဒီမှတ်စုလေးကိုပူဇော်ပြီးဒီဆရာဂိုင်မွန်းမှန်လေးကိုတစ်ချက်ကြည့်ပါမယ်မမိတ်ဆွေများမွန်းမှန်နေမှာပฏิပန္နာသုံးကိုဘယ်လိုလေးပူဇော်သွားလဲကြည့်ပါမယ်เนาะပฏิပန္နာတုတ်ကိုတော့ဓမ္မမိတ်ဆွေများမပါသေးဘူးเนาะမပါသေးဘူးမိခွန်နေလဲမမေးထားဘူးတမနာပြမနာမာယေတန်တပတုတ်မှာရှုမှတ်ရမယ်တရားတွေကို2012မှာလဲရှိတယ်လို့ပြောတယ်2012ကလေးကိုတစ်ချက်ရှားကြည့်ပါဦးတန်တပတုတ်2012ကဓမ္မမိတ်ဆွေများစာအုပ်ထဲမှာရှိမယ်
တွေ့လာရင်ကျမတော့မတွေ့ဘူးသောတာပန်အင်္ဂါ၄ပါးလေးကိုပဲလေနော်အော်သူကတတိပဋ္ဌာန်တမပဋ္ဌာန်နံပါတ်9ကလေးကိုကြည့်လိုက်ဓမ္မမိတ်ဆွေများ2012ရဲ့နံပါတ်9မှာဓမ္မမိတ်ဆွေများသတ္တဝရိယတတိတမာတိပညာကိုအကျယ်ချဲ့ပြီးတော့စောစောကအချင်းကလေးပြောလိုက်တယ်အကျင်းကလေးပြောလိုက်တာဓမ္မမိတ်ဆွေများကအကျယ်ကြီးသိရမယ်ပေါ့နော်သောတာပတ္တိမေရဲ့အကြောင်းတရား၄ပါးဆိုတဲ့သူတော်ကောင်းတရားကိုမှီတယ်သူတော်ကောင်းတရားကိုနာကြားတယ်တင့်တော်သောအဖြစ်နှလုံးသွင်းတယ်လောကုတ္တရာအားထုတ်သောအတရားလောကုတ္တရာတရားအားလျော်သောအကျင့်ကိုကျင့်နော်အဲ့ဒါလေးကတတ်တွင်နေရှိရမယ်တမပဋ္ဌာန်းဆိုရင်လေလူတော်လူကောင်းလို့ပြောသွားတယ်အကုသိုလ်မှာနှစ်ချက်ကုသိုလ်မှာနှစ်ချက်လူတော်ဖြစ်ဖို့နှစ်ချက်လူတော်ကနေလူကောင်းဖြစ်ဖို့နှစ်ချက်မဖြစ်သေးသောအကုသိုလ်ကိုမဖြစ်ရဘူးဖြစ်ပြီးသောအကုသိုလ်ကိုပယ်မယ်မဖြစ်သေးသောကုသိုလ်တွေကိုဖြစ်ရမယ်ဖြစ်ပြီးသောကုသိုလ်တွေကိုတည်မြဲစေဖို့အတွက်တိုးတက်စေဖို့နဲ့ပြန်ပွားစေဖို့အတွက်ပွားများရမယ်ဆိုပြီးတော့မှဝတိရင်တွေတတိပဋ္ဌာန်မှာဆိုရင်တော့ကာယ ानु ပန္တနာဝေဒနာစိတ်ဓာဓမ္မစံ၄ပါးဆိုရင်တော့ပထမစံဒုတိယစံတတိယစံသတုဌစံပညာနဲ့ပတ်သက်ရင်တော့ကျမတို့သစ္စာ၄ပါးလို့ပြောတော့အဲဒီနေရာမှာအရိယသစ္စာတွေကိုဖော်ထားတာကိုဂရုပြိုက်ပြီးတော့ကြည့်လိုက်ပါဒုက္ခအရိယသစ္စာဒုက္ခသမုဒယအရိယသစ္စာဒုက္ခနိရောဓအရိယသစ္စာဒုက္ခနိရောဓဂာမိနိပရိပဒာအရိယသစ္စာဒါဝဆိုရင်တော့ပြင်းငိမ်တွေကိုရှုပါဆိုပြီးတော့ဘောဓိပက္ခယဆိုင်ရာအိမ်တွေ၅ပါးတွေ ਨੇ အဲ့ဒါကိုဖော်ပြထားတာเนาะအဲ့ဒါဆိုရင်2012နံပါတ်9မှာရတ္တပါ300ရပြီးပါပြီเนาะပြီးရင်ထပ်ပြီးတော့ဒီမှာကျမတို့ခုပူဇော်မဲ့တုတ်ကတော့မိကွန်းနဲ့မှာမပါဘူးเนาะပဋိပန္နသုတ်တိ2010မှာဓမ္မမိတ်ဆွေများကိုအဲ့ဒါပြန်တင်ပေးပါမယ်အဲ့တော့ဆရာဂိုင်းနေမှာလုပ်တယ်ဆက်လိန်တိယဝက်ကနေမှာဇီဝိတိန်တရိယသုတ်ကိုသွားပါမယ်စာမျက်နှာ185ဇီဝိတိန်တရိယသုတ်ဇီဝိတိန်တရိယသုတ်ကိုလည်းဒီဟာတွေမပူဇော်ခင်ကတည်းကကျမတို့မှတ်ရမယ်ဆိုရင်အဋ္ဌိန္ဒရေပဋိန္ဒရေဇီဝိတိန္ဒရေပေါ့နော်အဲ့ဒါတွေကိုကျမတို့ကလောကီဆိုင်ရာအိန္ဒရေ3ပါးလို့ရှေ့ပိုင်းမှာလည်းမှတ်ခဲ့တယ်ပေါ့နော်အဲ့ဒီလောကီဆိုင်ရာအိန္ဒရေ3ပါးလေးကိုမှတ်ပြီးရင်အိန္ဒရေတို့ဒီဤ3ပါးနီးအဘယ်3ပါးလဲဆိုရင်အဋ္ဌိန္ဒရေပုရိတိန္ဒရေဇီဝိတိန္ဒရေဤ3ပါးဟုမိတ်တော်မူဤဆိုပြီးတော့ဒါလေးပဲပြောပါတယ်အဲ့ဒါကိုတော့လောကီဆိုင်ရာအိန္ဒြေ3ပါးဆိုပြီးတော့ကျမတို့2010မှာသိရเนาะမိကုန်းက2010တုန်းကမိထားတာ2010ကျမ2010တစ်ချက်ကလေးကြည့်ပေးမယ်เนาะလိုရဲဆိုရင်ကျမတို့တင်ပေးပါမယ်အော်အဲ့ဒါလည်းပဲသူကဘာလေးကိုပဲမေးထားလဲဆိုတော့လေလောကီဝိနည်းဆိုင်ရာအိမ်တွေ3ပါးကိုဖော်ပြပါဒါလေးပဲမေးတယ်လောကီဝိဆိုင်ရာအိမ်တွေ3ပါးမှာအဋ္ဌိန္ဒရေပုရိတိန္ဒရေဇီဝိတိန္ဒရေတို့ဖြစ်ပါသည်ပြီးတော့မှကျမတို့နောက်ထပ်တုတ်တဲ့တုတ်နဲ့မိတွဲပြီးမေးတာเนาะအဲဆိုရင်ကျမတို့ကမဟာဝက်ကတန်ရုပ်မှာဇီဝိတိန္ဒရိယတုတ်တည်လဲဘယ်လိုပဲမှတ်မလဲနော်အဋ္ဌိန္ဒရေပုရိတိန္ဒရေဇီဝိတိန္ဒရေကိုလောကီဝိဆိုင်ရာအိန္ဒရေလို့မှတ်နော်အဲထပ်ပြီးတော့သွားပါမယ်စာမျက်နှာ186အဲ့ဒါကဧကဝိထာ3လို့ဖြစ်နေပါတယ်နော်ဧကဝိထာ3မဟုတ်ဘဲနဲ့သူကဧကဘီစီ3နော်ဧကဘီစီ3မှာအာကျမတို့ယဟန္တာပုဂ္ဂိုလ်တွေကဘယ်လိုခေါ်လဲအနာဂံတဂရဂံသောတပန်เนาะဒါလေးကိုကျမတို့ပုတ်72ရောက်နေပူဇော်သွားတာကိုဓမ္မမိတ်ဆွေများအာကြည့်ပါမယ်စာမျက်နှာ186အဲ့ဒါနဲ့ပတ်သက်လို့လေဓမ္မမိတ်ဆွေများကိုမွန်းမံမှာတော့မေးထားတာမတွေ့သေးပါဘူးเนาะမွန်းမံမှာမေးထားတာမတွေ့သေးဘူးကျမတို့မှတ်စုလေးကိုပဲပူဇော်ပါမယ်ယဟန်တို့အိမ်တွေ5ပါးပါဘာလေးလဲဆိုရင်တတ္ထဝရိယတတိတမာတိပညာ
เนาะดีงาบาเปไอ้หน่วยงาบาปี้ปี้ส่งเองเนาะจมารุหมัดบาเมตุโกยะหันนาโลပြောไล่เนาะโทออโทนาอะทุตะภิญนုံทออินทรีโตจังตะตันเยอเลมาอรหัตตะโพโกยောက်ปิรอมาปรินิพพานปิโตอันตราปรินิพพานมีมีอนาคันเนาะเอออันตราปรินิพพานยีมีได้อนาคันဖြစ်เมထို့နောက်အထူးသဖြင့်နှုံသောအိန္ဒြေတို့ကြောင့်တက်တန်းရဲ့ထက်ဝက်ကိုလွန်ပြီးမှအရဟတ်တဖို့ကိုရောက်တဲ့ပရိနိဗ္ဗာန်ပြုတဲ့ဥပါသစ္စာပရိနိဗ္ဗာန်ရည်မီသောအနာဂံเนาะဒါတွေကအနာဂံ၅မျိုးတွေရာလဲအရှိမကျမတို့ကပူဇော်ပြီးသွားပါပြီเนาะအဲ့ဒီလေးတိုင်းပဲပါပဲထို့နောက်အထူးသဖြင့်နှုံသောအိန္ဒြေတို့ကြောင့်ဘယောကလုံးလမပါဘဲနဲ့အရဟတ်တဖို့ရောက်ပြီးတော့ပရိနိဗ္ဗာန်ပြုတဲ့အသင်္ခါရိကပရိနိဗ္ဗာန်မြည်မြည်တဲ့အနာဂံဖြစ်မယ်ထို့နောက်အထူးသဖြင့်နှုံသောအိန္ဒြေတို့ကြောင့်ဘယောကလုံးလနဲ့တကွာဖြစ်ပြီးတော့အရဟတ်တဖို့ကိုမျက်နှာပြုတဲ့ပရိနိဗ္ဗာန်ပြုသောတသင်္ခါရပရိနိဗ္ဗာန်မြည်မြည်သောအနာဂံဖြစ်မယ်ထို့နောက်အထူးသဖြင့်နှုံသောအိန္ဒြေတို့ကြောင့်အထက်ဘုံကိုအစံအတိုင်းတက်တက်သွားတယ်။နောက်ဆုံးမိတ်ကျမတို့ကအနာဂံနေဆိုတာသုတ္တဝါသ၅ဘုံမှာပဲနေတာအာဝိဟာအတ္တပါသုဒ္ဒတာသုဒ္ဒတိအကနိဋ္ဌเนาะဒီကဘာပေါင်းသူတို့ရဲ့တက်တန်းအတိုင်းပဲကျမတို့ကသူ့တက်တန်းအတိုင်းပဲနေတယ်တက်တန်းအတိုင်းမှာမလုံးဝမဖြစ်ဘူးနောက်ဆုံးမိတ်အကနိဋ္ဌဘုံကိုရောက်သွားပြီဆိုရင်เนาะအကနိဋ္ဌဘုံကြရင်အနာဂံဖြစ်သွားတာเนาะအဲ့ဒါကိုအကနိဋ္ဌမီတော့အနာဂံဥဒ္ဒံတော့တာအကနိဋ္ဌဂါမီယဟန္နာကိုတော့တစ်ချက်သေးပဲပြောပါတယ်အနာဂံပါဆိုပြောသွားတယ်เนาะဟမ်ဒီလိုဖြစ်သွားတာရုပ်ဘောတော့ကောင်းတယ်ဗျဒီလိုမဟုတ်ဘူးလေဒီလိုဘာမှမဟုတ်ဘူးလေဒီလိုရွှေ့လိုက်လေအဲ့တော့ကျမတို့ကအနာခံ၅မျိုးလို့အဲ့လိုလေးမှတ်မယ်နော်အဲ့တော့ဥဒ္ဒံသောတာဒါဆိုအနာခံ၅မျိုးပြီးသွားပြီးရင်ကျမတို့သက္ကရာခံကိုပြောပါမယ်ထို့နောက်အနုတ္တဖြင့်အထုတ္တဖြင့်နှုံသောအိမ်တွေတဲ့ကြောင့်မို့လို့သက္ကရာခံဖြစ်သွားပါတယ်နော်သက္ကရာခံကတော့တယောက်သေးပဲပြောမယ်ထို့နောက်အထုတ္တဖြင့်နှုံသောအိမ်တွေတို့ကြောင့်တဘဝတာဖြစ်ပြီးတော့အရဟတ်တဖို့ကိုရောက်တော့เนาะတဘဟတ်တဖို့ကိုရောက်တဲ့ဧကပီစီသောတပန်เนาะသောတပန်ကိုဧကပီစီပြောမယ်ထို့နောက်အထုသဖြင့်နှုံသောအိန္ဒြေတို့ကြောင့်နှစ်ဘဝသုံးဘဝစတင်ဖြင့်အရဟတ်တဖို့ကိုရောက်တဲ့ကောလံကောလာသောတပန်ထို့နောက်အထုသဖြင့်နှုံသောအိန္ဒြေတို့ကြောင့်ဘဝเนาะခုနှစ်ဘဝမှာအရဟတ်တဖို့ရောက်တဲ့ပတ္တခတုပရမသောတပန်သောတပန်ကို3ခုပြောလိုက်တယ်ယဟန္နာကိုတစ်ခုပဲပြောပါတယ်အနာဂံကို5မျိုးပြောပါတယ်တက္ကရာဂံကို1မျိုးပြောပါတယ်သောတပန်ကိုကျမတို့ကအခုတော့တတ္တခတုပရမသောတပန်တိဆိုရင်3မျိုးပြီးရင်ထပ်ပြီးတော့ထို့နောက်အထုတဖြင့်နှုံသောအိန္ဒြေတို့ကြောင့်ဓမ္မာနုသောသောတာပန်၄ခုရှိသွားသည်ထို့နောက်အထုတဖြင့်နှုံသောအိန္ဒြေတို့ကြောင့်မို့လို့အထာနုသာရီမီသောသောတာနော်သောတာပန်ဟာ၅မျိုးရှိမယ်တတနုသာရီရှိမယ်ကဘာနုသာရီရှိမယ်တတခတုပရမတ်ရှိမယ်ကောလံကောလာသောတာပန်ရှိမယ်ဧကပိစီသောတာပန်ရှိနော်သောတာပန်၅မျိုးအနာဂံ၅မျိုးတက္ကရာဂံကတော့1မျိုးပါပဲယဟန္တာကတော့1မျိုးပါပဲအဲ့ဒါကိုတော့ဧကပိစီသောဆိုပြီးတော့ပုပ်ကို12ယောက်ကိုခေါ်တယ်ပေါ့နော်အဲအိန္ဒြိယတန်ယုတ်ကလွယ်ပါတယ်ကျွန်မမိတ်ဆွေများသင်ထားပြီးတာနဲ့ကျွန်မတို့ကိုသိသိနိုင်အောင်လုပ်ထားပေါ့နော်အဲဆက်သွားပါမယ်အဲ့တော့ကထောပမတုတ်เนาะကထောပမတုတ်ဒီဆာမျက်နှာ193เนาะ193မှာတော့အဲ့လိုပဲမျိုးစုံလေးနေနဲ့လေတွဲတွဲပြီးမှကျမတို့နေထားတာကိုတွေ့ပါတယ်193ဟုတ်ကဲ့
ဘာသာပမာတော့တမိမိမိချိုပူတော်တူလားမိမိချိုပူတော်တူလားတမိဦးစောပါမယ်ဆရာမဟုတ်ကဲ့ပါတခေါပမာတော့ယဟန်တို့အိန္ဒေတို့ဒီဤ၅ပါးတို့ဒီအဘယ်၅ပါးတို့နီးသုခိန်တွေဒုက္ခိန်တွေသောမနသိန်တွေဘောမနသိန်တွေဥပိ္ခိန်တွေတို့ဒီယဟန်တို့ဒုက္ခဝေဒနာဤအကြောင်းဖြစ်သောပိဋိမူဖာတာကိုဆွဲ၍သုခိန်တွေဖြစ်၏ထိုသူသည်ချမ်းသာသည်ရှိသောငါချမ်းသာ၏ဟုသည်ဒုက္ခဝေဒနာဤအကြောင်းဖြစ်သောထိုပိဋိမူဖာတာချုပ်ခြင်းကြောင့်ထိုအကြောင်းအားလျော်စွာခံစားအပ်သောဒုက္ခဝေဒနာ၏အကြောင်းဖြစ်သည်တွေ့တိမှုဖာတာကိုဆွဲ၍ဖြစ်သောသူခိန်တွင်သည်ချုပ်၏ငြိမ်း၏ဟုသည်ယဟန်တို့ဒုက္ခဝေဒနာ၏အကြောင်းဖြစ်သောတွေ့တိမှုဖာတာကိုဆွဲ၍ဒုက္ခိန်တွင်ဖြစ်၏ထိုသူသည်ဆင်းရဲသည်ရှိသောငါဆင်းရဲ၏ဟုသည်ဒုက္ခဝေဒနာ၏အကြောင်းဖြစ်သောထိုတွေ့တိမှုဖာတာချုပ်ခြင်းကြောင့်ထိုအကြောင်းအားလျော်စွာခံစားအပ်သောဒုက္ခဝေဒနာ၏အကြောင်းဖြစ်သည်ပိဋိမူဖာတာကိုဆွဲ၍ဖြစ်သောဒုက္ခိန်တွေသည်ချုပ်၏ငြိမ်း၏ဟုသည်ယဟန်တို့သောမနတသောမနတဝေဒနာ၏အကြောင်းဖြစ်သောပိဋိမူဖာတာကိုဆွဲ၍သောမနတိန်တွေဖြစ်၏ထိုသူသည်ဝမ်းမြောက်သည်ရှိသောငါဝမ်းမြောက်၏ဟုသည်သောမနတဝေဒနာ၏အကြောင်းဖြစ်သောထိုပိဋိမူဖာတာချုပ်ခြင်းကြောင့်ထိုအကြောင်းအားလျော်စွာခံစားအပ်သောသောမနတဝေဒနာအကြောင်းဖြစ်သည်ပိဋိမူဖာတာကိုဆွဲ၍ဖြစ်သောသောမနသိန်တွေသည်ချုပ်၏ငြိမ်း၏ဟုသည်ယဟန်တို့သောမနတဝေဒနာကြောင့်ဖြစ်သောပိဋိမူဖာတာကိုဆွဲ၍သောမနသိန်တွေဖြစ်၏ထိုသူသည်နှလုံးမသာသည်ရှိသောငါနှလုံးမသာဖြစ်၏ဟုသည်သောမနတဝေဒနာ၏အကြောင်းဖြစ်သောထိုပိဋိမူဖာတာချုပ်ခြင်းကြောင့်ထိုအကြောင်းအားလျော်စွာခံစားအပ်သောသောမနတဝေဒနာ၏အကြောင်းဖြစ်သည်ပိဋိမူဖာတာကိုဆွဲ၍ဖြစ်သောသောမနသိန်တွေသည်ထိုဤငြိမ်း၏ဟုသည်ယဟန်တို့ဥပိ္ပခဝေဒနာ၏အကြောင်းဖြစ်သောတွေ့တိမှုဖာတာကိုဆွဲ၍ဥပိ္ပခိန်တွေဖြစ်၏ထိုသူသည်လိလုရှုသည်ရှိသောငါလိလုရှု၏ဟုသည်ဥပိ္ပခဝေဒနာ၏အကြောင်းဖြစ်သောထိုတွေ့တိမှုဖာတာချုပ်ခြင်းကြောင့်ထိုအကြောင်းအားလျော်စွာခံစားအပ်သောဥပိ္ပခဝေဒနာ၏အကြောင်းဖြစ်သည်တွေ့တိမှုဖာတာကိုဆွဲ၍ဥပိ္ပခိန်တွေသည်ချုပ်၏ငြိမ်း၏ဟုသည်ယဟန်တို့သစ္စာနှစ်ခုတို့ဤထိခိုက်ပေါင်းစုံခြင်းကြောင့်ကိုယ်ဝေးဖြစ်၏မိဖြစ်ပေါ်လာ၏ထိုသစ္စာနှစ်ခုတို့ကိုပင်တခြားစီခွဲ၍ထားခြင်းကြောင့်ထိုသစ္စာနှစ်ခုတို့ကိုချင်းကြောင့်ဖြစ်ပေါ်လာသောအပူဝေးသည်ထိုငိမ့်တကဲ့သို့ထိုအတူယဟန်တို့သုခဝေဒနာ၏အကြောင်းဖြစ်သောတွေ့တိမှုဖာတာကိုဆွဲ၍သုခိန်တွေဖြစ်၏ထိုသူသည်ချမ်းသာသည်ရှိသောငါချမ်းသာ၏ဟုသိ၏ဒုက္ခဝေဒနာ၏အကြောင်းဖြစ်သောထိုတွေ့တိမှုဖာတာချုပ်ခြင်းကြောင့်ထိုအကြောင်းအားလျော်စွာခံစားအပ်သောဒုက္ခဝေဒနာ၏အကြောင်းဖြစ်သည့်တွေ့တိမှုဖာတာကိုဆွဲ၍ဖြစ်သောဒုက္ခိန်တွေသည်ချုပ်၏ငြိမ်း၏ဟုသည်ဒုက္ခဝေဒနာ၏အကြောင်းဖြစ်သည့်တွေ့တိမှုဖာတာကိုဆွဲ၍သောမနတဝေဒနာ၏ပေယလသောမနတဝေဒနာ၏အကြောင်းဖြစ်သည့်တွေ့တိမှုဖာတာကိုဆွဲ၍ပေယလဒေါမနတဝေဒနာ၏အကြောင်းဖြစ်သည့်တွေ့တိမှုဖာတာကိုဆွဲ၍ပေယလယဟန်တို့ဥပိ္ပခဝေဒနာဤအကြောင်းဖြစ်သောတွေ့တိမှုဖာတာကိုဆွဲ၍ဥပိ္ပခိန်တွေဖြစ်၏ထိုသူသည်လိလုရှုသည်ရှိသောငါလိလုရှု၏ဟုသည်ဥပိ္ပခဝေဒနာဤအကြောင်းဖြစ်သောထိုတွေ့တိမှုဖာတာချုပ်ခြင်းကြောင့်ထိုအကြောင်းအလောစွာခံစားအပ်သောဥပိ္ပခဝေဒနာဤအကြောင်းဖြစ်သည့်တွေ့တိမှုဖာတာကိုဆွဲ၍ဖြစ်သောဥပိ္ပခိန်တွေသည်ချုပ်၏ငြိမ်း၏ဟုသိ၏ဟုမိတ်တော်မူသည်ဟုတ်ကဲ့ပါကျေးဇူးပါပါသမီးအေးအားစိန်ကျမတို့ကဒါနော်ကထောပမတော့တစ်သားလေးတွေခင်းထုံးလေးတွေကိုပြောတာပါကထောပမဆိုတာလေဥပမာပေးလိုက်တာပေါ့နော်အဲဥပမာပေးပြီးတော့မှအောက်မှာဝေဒနာ၅ပါးကိုပြောတယ်အဲသူဒီဘယ်တုတ်ကဘယ်ဝက်ကလာလဲဆိုရင်ကျမတို့ဝက်ပြောင်းသွားပြီဒုက္ခိန္ဒရိယဝက်နော်ဒုက္ခိန္ဒရိယဝက်မှာဆိုရင်လာတွေအလုံးဟာဝေဒနာ၅ပါးဖြစ်သွားပြီနော်ဝေဒနာ၅ပါးဒုက္ခိန္ဒရီဒုက္ခိန္ဒရီသောမနတ္တိန္ဒရီသောမနတ္တိန္ဒရီဝေဒနာဆိုင်ရာအိန္ဒရီ၅ပါးเนาะအဲ့ဒီအိန္ဒရီ၅ပါးကိုပြောပြီးတော့ဒုက္ခဝေဒနာရဲ့အကြောင်းဖြစ်တော့เนาะဝေဒနာဆိုသူ့ရဲ့အကြောင်းဟာဖတ်တာပဲဖြစ်မှာပေါ့ဒါကြောင့်မလို့ဝေဒနာ၅ပါးလုံးဘာပဲလာလာသူ့ရဲ့အကြောင်းဟာဖတ်တာပါပဲဖတ်တာကိုဆွဲပြီးတော့ဒုက္ခိန္ဒရီဖြစ်တယ်ဖြစ်တာကိုလည်းသိတယ်ဖြစ်ပြီးနော်ချမ်းသာတာကိုလေငါချမ်းသာတာလို့သိတယ်ဒုက္ခဆိုတော့ချမ်းသာတယ်
ไอ้ทุกขเวรเนี่ยอาจารย์ผิดเด้ไอ้ผัตตาฉุญญ์เลยเด้ไอ้อาจารย์อาเหลียวสว่าขันธ์5อัตตตุกขเวรณาเนี่ยอาจารย์ผิดเด้ตรีติมุผัตตาโอ้เสยผิดตอทุกข์ญ์ฤทธิ์หาเลยฉุญญ์อีกเนาะตะคู่ละโกธรรมไม่เสียญากาจัตถาไล่มั้ยส่วนตู่สะลงอเสจีดีอากหาริอาลงมาอตุตุบาเวเนาะทุกข์ญ์ฤทธิ์โซราเลยผัตตาโอ้ผัตตาโอ้ซวยปี้ผิดเด้ ทุกขเวทนาฉันตาราวุติเดงาฉันตาเรโลติเดทุกขเวทนาโดยมาတော့ซินเยရှိติရှိတော့งาซินเยเดโลติไล่တယ်เนาะပြီးရင်ဒုက္ခဝေဒနာဤအကြောင်းဖြစ်တော့ထိုတွေးထိမှုဖတာချုပ်မယ်ဆိုရင်ထိုအကြောင်းအားလျော်စွာခံစားအပ်တော့ဒုက္ခဝေဒနာဤအကြောင်းဖြစ်တော့ဖတာချုပ်ခြင်းကြောင့်ခံစားအပ်တဲ့ဖတာချုပ်တဲ့ဖတာကိုဆွဲပြီးတော့ဒုက္ခဝေဒနာချုပ်တယ်ဆိုပြီးတော့အဲ့လိုလေးကိုကြက်ပေးပါ ဓမ္မမိတ်ဆွေများကဒုက္ခဣန္ဒြေဆိုရင်ဒုက္ခဝေဒနာဒုက္ခဣန္ဒြေဆိုရင်ဒုက္ခဝေဒနာတောမနတ်တိန္ဒြေဆိုရင်လေဝမ်းမြောက်သည်ရှိသောငါဝမ်းမြောက်ဤပေါ့เนาะဒုက္ခဣန္ဒြေမှာချမ်းသာသည်ရှိသောငါချမ်းသာဤဒုက္ခဣန္ဒြေမှာစင်းရဲသည်ရှိသောငါစင်းရဲဤဒါလေးတွေကိုပဲလိုင်းထားပါမယ်တောမနတ်တိန္ဒြေမှာလေဝမ်းမြောက်သည်ရှိသောငါဝမ်းမြောက်ဤ ဖြစ်တာနဲ့ချုပ်တာကိုပဲပြောတာပါเนาะဖြစ်တယ်ဖြစ်တာကိုလည်းတိလိုက်တယ်တိရင်ကျမတို့ချုပ်တယ်အဲ့ဒါဘာကြောင့်ချုပ်လဲဆိုတာကိုတိလိုက်တာပေါ့เนาะအဲဒေါမနတဝေဒနာဆိုရင်လည်းပဲနှလုံးမသာမယာရှိသည်ရှိတော့ငါနှလုံးမသာမယာဖြစ်သည်ဟုဘာလုံးမှာလဲတိလိုက်တာအရင်ဆုံးတိလိုက်တာ ติบิยติเวทนาရဲ့အကြောင်းဟာဖတ်တာကြောင့်လို့တိမယ်ဖတ်တာချုပ်ရင်စောစောကပြောတယ်နှလုံးမตายဘူးဆိုတော့ဖတ်တာကိုဆွဲပြီးဖြစ်တယ်ဒေါမနတ်တိန်တွေလည်းချုပ်တယ်ပေါ့เนาะဥပိ္ခာဝေဒနာဆိုရင်လည်းလစ်လူရှုသည်ရှိတော့ငါလစ်လူရှုသည်လို့တိလိုက်တယ်เนาะတိပြီးရင်ဖတ်တာချုပ်ရင်အဲ့ဒီဖတ်တာကိုဆွဲပြီးဖြစ်တယ်ဥပိ္ခာဝေဒနာလည်းချုပ်တယ်ပေါ့เนาะအဲအဲ့ဆိုရင်ကျမတို့အောက်မှာဥပမ
mucha, no? Rasto yin di pao so, so ra li ha pata u biyo ra ba, no? Janiya pi pata so ra ayong li lo man lai po, no? Pata pao so mucha apung hui pide, apung hui u wida na lo ma ba me, piin jamaro ba le mi pibo. Me people are so in not how tomorrow angry Navane nine nepo, no? A pata, the darkness town put I like day, not the darkness town put I like day, put I like day, comma, a boom whip day, a boom way and the ababele, me pit like day. Any the darkness town go, the chassis, quetra mess, so ye, any the darkness town no put I chin on people lado, a boom way ale, chong yang the low bed, no? ทุกขเวทนาในอาจารย์ผิดเตทรีติมุสวยปิรตุขเคนตรีฉันติจิตอฉันนาติโลติเตอาจารย์ผิดเตทรีติมุพัตตาฉုံเจนจาโทจังอะโลซอคันตาเตทุกขเวทนาอาจารย์ผิดเตทรีติมุพัตตาอสวยยิผิดตุขเคนตรีฉုံเยอีโลติเตถ้าอปวะหาริโอเวเปลี่ยนยีดาบะเนาะทุกขเวทนามาเลอะดิโล เนาะอุปปิกาที่ไอ้ใจเนี่ยပြောသွားပါတယ်ဒီနေရာမှာလဲကျမတို့ကအဲဖတ်တာဆိုတာအာပွတ်တိုက်တာပွတ်ကြည်လေးတွေเนี่ยဥပမာပေးတယ်ပေါ့เนาะဒါအရင်နှစ်တည်တုန်းကဆရာကိုင်းနေမှာဝေဒနာဟုတော့ကျမတို့မိတောက်လေးတွေเนี่ยပြောပါတယ်အဲပုတ်ခုံတို့တက်တာတို့ရှိမယ်ပေါ့เนาะပုတ်ခုံနဲ့တက်တာတက်တာနှစ်ခုပွတ်တိုက်တယ်ဆိုတော့အဲ့ဒါဟုတော့ဝိထုနဲ့အာယုံပေါ့တက်တာနှစ်ခုဒီပါပဲလေ Thank you.
How did we pull my piano? It pulled one down, Joe. Okay. Lane, you're pretty. How about Lane, maybe? Okay, ยาวอีกใช่โอเคยาวอีกใช่ใช่จ้าตัวเดียวบ้านเนาะโอเคสิอ๋ออาสุยจะมาดูกันเนี่ยทำเสร็จช้าเนี่ยแม่คนนี้ก็เลี้ยวตัวนี่เลยบ่เนาะเนี่ยทำเสร็จช้าเนี่ยแม่คนนี้มาเลยสิสอสอก้าเนาะจะจับปลาตุ้งเท่าก้าอะไรดีกูเปลี่ยนเนี่ยแม่ข้ากูเปล่าเนาะ ตาจำพี่ปองอุปมาเนาะเวทนาสัญญาอินทรีย์งาพารุอีพัตตาจำพี่ปองอุปมาเนี่ยเปล่าสรุปจะมารู้กันเวทนาสัญญาอินทรีย์ฮะทุกข์อินทรีย์ทุกข์อินทรีย์ตอมนาอินทรีย์ทอมนาอินทรีย์อุปิขอินทรีย์เนาะอะไรอารมณ์ฮะเลยพัตตาอุปิเดพัตตาอุสเวบีมาพิเดอุปมาโกตกะ เด็ดตาเนาะกระทำนักกูโดจากที่ใครบางส่งมีต่ออปุ่งเวชามีพิเดอันนี้เด็ดตาเนี่ยกูจะช้าสีควายทามเมสุยอันนี้เด็ดตาเนี่ยกูใจเชียงพิบอลาต่ออปุ่งเวียเลยพาเลยช่วงยิงตัวตะลุเบ็ดเนาะถ้ามาอุปมาเกิดตัวช้าต่ออุปมาตะกูพิยาเมสุยจะมาดูจากอุปมาเนาะตะกูเลวที่ยาจีบามีวิธูอายุหูต่อปุ๊กโค เนาะพัตตาหูดอปุจิโรจุจิโตเวรนาหูดอมีเพียบบ่เลยปุขังปุขงเนี่ยปุจิโรก็จะช้าสีทามเมโซยมีเงินตลอดเลยเนาะจะมาวินิยตาธนารมายะฮายกิติเอ็งงาบารุมาถ้าจะมารุภาษาเทียหาริบาเบตุข้าเวรนายจะเอางูพิเดพัตตาอุสวาปีรอตุขังดุริพิเด ฉันนาราโกฉันตาราโลตีเดตุข้าเวรนายจังไอริพัตตาอุสเวยตุขังดุริชงยิ่งดีหูตีเดเนาะแม่สุเดกาเนเนยีธาราฮาลิโอชีราลิโอตัวชงไหลจารีจะมาไม่เสียดีอันนี้เวชีไหลปะเนาะตุข้าเวรนายจังพิเดพัตตาอุสเวปีรอตุขังดุริพิเดซีเอเยซีเอเรลุตีไหลเมพัตตาชงเชนจาวตุขังดุริชงเจลุตีเด
ตมนะตันตึงดรีมาเลดีไดปะเวหวันหยอดดีชีดอหวันหยอดเดลุ่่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 ่
ပါတီဆိုပြီးတော့ဒါပု္ပ္ပာလေးကိုနှစ်ချောင်းဆက်ချောင်းနံပါတ်ခွနှစ်လို့မှတ်ထားပေးပါเนาะအဲဆိုရင်ကျမတို့နောက်တဲ့တုတ်သွားပါမယ်နောက်တဲ့တုတ်ကတော့ရာစာဓမ္မတုတ်ပါစာမျက်နှာ 193เนี่ยโกเสชาเสยธรรมะตุเสยปะเนาะเสยส่วนจมรเสยธรรมะตุมาတော့เอ่อธรรมะเมษิญญาเสยธรรมะตุมาเสยตุยาภิโสบาဆိုတော့เอ่อจมรหมุ่มั่นมาလीธรรมะเมษิญญาตุตรณีกุลีปีเนี่ยอရှင်อนันตชောက်ทาတော့เมษะพยาอิอมิภုံကိုဖြောပြပါ အရှင်မြတ်စွာဘုရားပြန်လေးဖြစ်ကြတော့တရားကိုဂါထာနှစ်တကွာပေါ်ပြပါเนาะဒါ2017တုန်းကမေးထားတယ်လို့ပြောပါတယ်။မတို့ပူဇော်ပါမယ်။ကျွန်ုပ်ဒီဤတို့ကြားနာခဲ့ပါသည်တခါတပါးမှာမြတ်စွာဘုရားဟာတာဝိထိပြည်ရဲ့ပုပ္ပယုံကြောင့်မိဂတမာတာဝိတာခာတိချောင်းနဲ့ကြောင်းပြတ်တတ်ကြောင်းမှာတည်င်းသုံးနေပေါ့။မြတ်စွာဘုရားဟာညနေချမ်းမှာတပါးတဲ့ဂိမ်းပြီးထားခဲ့တယ်။ နောက်ကျောင်းရဲ့အနောက်ဖက်နေပူဇာမှာရှောက်ကုန်းကိုနေပူဇာလှုံလိုက်တယ်နော်နေပူဇာဘက်မှာကျောင်းကုန်းလေးကိုနေပူဇာလှူတယ်ထိုအခါအရှင်အာနန္ဒာဟာမြတ်စွာဘုရားထံကိုခြိကပ်ပြီးတော့မြတ်စွာဘုရားကိုရှစ်ခိုးတယ်မြတ်စွာဘုရားရဲ့ကိုယ်တော်လေးကိုလည်းလက်နဲ့အဖန်ဖန်ဆုပ်နေသုံးတပ်ပြီးတော့မြတ်စွာဘုရားကိုရှောက်လိုက်တယ်အရှင်ဖေယာ အောပဲရှိပါပြီဆိုတော့ဒါအရှင်အနန္ဒာရဲ့ရှောက်လဲချက်လေးကိုလည်းကျမတို့ကြည့်ရမယ်သူလေးကျင်ခံပေးထားတယ်အရှင်ဖေယာမဖြစ်ဘူးမဖြစ်ပါလေဆိုတော့အရှင်ဖေယာယခုမြတ်စွာဘုရားဤဆိုပြီးတော့မှကျမတို့နမတ္တိကလေးစထိုးမယ်အရေးအစင်းတော်ဒီရှေးရကဲ့သို့ဖြူစင်စင်ကြဖြူစင်ခြင်းမရှိတော့အရေးအစင်းနေရာလဲပါလေရှေးကလိုပဲစင်ကြဖြူစင်ခြင်းမရှိဘူး နမနေခန္ဓာကိုယ်အလုံးဟာလေအပါကုန်ဒီဖြစ်ရေအရေးတွန့်လိမ်နေပါကုန်၏เนาะခန္ဓာကိုယ်ဟာလေကြောပါပြီးတော့အရေးတွေကတွန့်လိမ်နေပြီနမတုံးခန္ဓာကိုယ်ကြီးဟာရှေ့ကိုလေကိုင်းဆိုင်နေပါသည်နမလေးစက်ခုံတရီတောတိန်တရီခါနေတရီဆိုင်ဝင်တရီကာယင်တရီဟုသောအိန္ဒြေတို့ဤဖောက်ပြန်ခြင်းသည်ထင်မှ၏လို့ရှောက်လိုက်တာเนาะ ဒါဆိုရင်တော့ကျမတို့ကဒါအာယတနဆိုင်ရာအိန္ဒြေတဲကငါးပါးကိုပြောတယ်လို့မှတ်ပေါ့เนาะစက္ခုံနေရီတောတိန်တရီခါနေတရီဆိုင်ဝင်တရီခါရင်ဟုသောအိန္ဒြေတို့ဒီဖောက်ပြန်ခြင်းသူထင်မှ၏လို့ရှောက်လိုက်တယ်အဲ့ဒီခါမှာမြတ်စွာဘုရားရှင်ကသူပြောမဲ့ဟာလေးပေါ့เนาะဒါလေးကိုတော့ကျမတို့ကသေသေချာချာလေးကြည့်ရမှာပါအာနန္ဒာထိုစကားဟာမှန်နေနုပြိုခြင်းသဘောရှိသော အိုမီသဘောရှိတယ်เนาะနုပြိုမဲ့သဘောရှိရင်အိုမီညင်းသဘောရှိတယ်ကျမ်းမာခြင်းသဘောရှိမယ်ဆိုရင်နာခြင်းသဘောရှိတယ်เนาะနုပြိုရာနဲ့အိုရာကျမ်းမာတယ်ဆိုရင်နာခြင်းသဘောရှိတယ်တွဲမယ်အသက်ရှင်ခြင်းသဘောရှိခဲ့တော့သိခြင်းသဘောရှိတယ်အရေးအစင်းဟာလည်းရှေးရကဲ့သို့စင်ကြယ်ဖြူစင်ခြင်းမရှိတော့ဘူး ခန္ဓာကိုယ်အလုံးနေဟာလေကြောပါကုန်ပြီဖြစ်ရေအရေဟာတွန့်လိမ်နေတယ်ခန္ဓာကိုယ်ဟာလေရှေ့ကိုကိုင်းနေတယ်စက်ခုံတရေတောတိန်တရေခါနေတရေဇိဝိန်တရေကာယေဟုသောအိန္ဒြေတို့ဤဖောက်ပြန်ခြင်းဟုထင်သည်ဟူ၍မိန့်တော်မူလိုက်တာเนาะအဲ့တော့သူကเนาะအဒါလေးတွေကမြတ်စွာဘုရားရှင်ကအာနန္ဒာကိုပြန်ပြောတာ ဖုံးတော်ကြည်တော်မြတ်စွာဘုရားဤစကားကိုဟောတော်မူပြီးမြတ်စွာဘုရားဟာဤစကားကိုဟောတော်မူပြီးနာထိုနေရာမထကဤဂါထာကိုမိန့်တော်မူ၏တဲ့နော်
ยมมาลาโตเฮสยาเตยาเนาะဒီကာထာလေးဓမ္မမိတ်ဆွေများမိထားပါတယ်တင့်အားဆက်စုပ်ဖွဲဖြစ်ပါစေအစင်းပြအောင်ပြုလုပ်တတ်သောเฮสยาเตยาနေတဲ့ဖွဲကောင်းသောခန္ဓာကိုယ်အတဘောကိုဆရာတရားဒီဖြစ်စီနှိမ့်ဆက်လေစွာတကာအနှစ်တရားအသက်ရှိသူဒီ တရားချင်းလည်းလျောင်းရာရှိ၏တေချင်းတရားသည်တစုံတစ်ခုကိုများမရှောင်နိုင်အလုံးစုံသောတတ္တဝါတို့ပင်တတ္တဝါကိုပင်ဖြစ်စီနှိမ့်ဆက်လေ၏လို့မိန့်တော်ပဲเนาะဒါကတော့ဓမ္မမိတ်ဆွေများတက်တက်ကလေးဒါကာထာကိုလည်းကြည့်ရမယ်အရှင်အာနန္ဒာလျှောက်တာလေးတွေလည်းပြောတာဟာအချက်လေးချက်နဲ့လည်းကြည့်ရမယ်အာနန္ဒာကိုမြတ်စွာဘုရားရှင်ပြန်ပြောတာလေးကိုလည်းကြည့်ရမယ် เนาะเอนุโปจีนตบอရှိမယ်ဆိုရင်โอจีนตบอရှိတယ်จำมาจีนตบอရှိမယ်ဆိုရင်นาจีนตบอရှိမယ်အသက်ရှင်ရင်းตบอရှိမယ်ဆိုရင်တေချင်းตบอရှိတယ်ဆိုပြီးတော့စောစောကအာနန္ဒာရှောက်ခဲ့တဲ့ဟာလို့ပဲအရေးအစင်းဟာရှေ့ရခဲ့တော့လဲเนาะစင်ကြယ်ဖြူစင်ငယ်မရှိဘူးဒါရေတွေကမရှိတော့ဘူးပြောတယ် ခန္ဓာကိုယ်ကလည်းရောပါကုန်နေတွန်းချမလို့အရေးတွေဟာလည်းတွန့်လိမ့်နေပါပြီခန္ဓာကိုယ်ကြီးကလည်းရှေ့ကိုကိုင်းနေတယ်စောစောကပြောတယ်စကုတောတာခန္ဓာစိန်ဝါကာယဆိုတဲ့အိမ်တွေတွေကလည်းရုပ်တရားဖောက်ပြန်နေသဘောလို့ထင်ပါတယ်လို့ပြောလိုက်တာเนาะအဲ့ဒါဒီဓမ္မမိတ်ဆွေများကိုနှစ်ထောင်ဆက်တက်မှာရှိတယ်เนาะ2017ကပုံစံလေးတစ်ချက်ပူဇော်ပြပါမယ် အဲ့ဒါကြတော့သူမေးထားလဲဆိုတော့အရှင်အာနန္ဒာရှောက်ထားသောမြတ်စွာဘုရားဤကိုမင်းကြီးရောနာဘုံကိုဖော်ပြ၍မြတ်စွာဘုရားပြန်လဲပြောကြသောတရားတော်ကိုလည်းဂါထာနှင့်တကွာဖြေဆိုပါအဲ့ဒါကိုတော့ဆ्याမကဒီနေ့မေးခွန်းလေးနေနဲ့ဓမ္မမိတ်ဆွေများကိုမေးထားတာပေါ့နော်ဓမ္မမိတ်ဆွေများပြန်လဲပြီးတော့ဖြေရမယ်ကျမသာလေးကိုလည်းပြန်တင်ပေးလိုက်ပါမယ်နော် နေရာလေးကိုပြောတယ်မြတ်စွာဘုရားဟာတာဝိထိပ္ပိပုပ္ပယုံကြောင့်မိဂတာမာတာဝိတာခာရဲ့ပြတ်တတ်ကြောင်းမှာတည်င်းသုံးနေဆောင်မှုစဉ်မြတ်စွာဘုရားရဲ့အိုမင်းကြီးရောလာဘုံကိုအရှင်အာနန္ဒာကရှောက်ထားပါတယ်ရှောက်ထားဘုံဟာအရှင်ဖုရားအံ့ဖွယ်ရှိပါစွာအရှင်ဖုရားမဖြစ်ဘူးမဖြစ်ပါလေစွာ အရှင်ဖုရားယခုခါမှာအရှင်ဖုရားရဲ့အစင်းအရေးအစင်းတော်သည်ရှေးရကဲ့သို့ဖြူစင်စင်ကြဲကြဲမရှိအရေးအစင်းကိုပြောတယ်ခန္ဓာကိုယ်အလုံးဟာလေရောပါကုန်သည်ဖြစ်၏အရေးတွေတွန့်လိုက်နေတယ်နံပါတ်3ခန္ဓာကိုယ်ဟာရှေ့ကိုကိုင်းနေတယ်နံပါတ်4စောစောကအိမ်တွေ၅ပါးတွေပေါက်ပြန်နေမှာဆိုပြီးတော့မှတ်စုတဲ့ဟာလေးကိုပြန်ရေးထားပါမြတ်စွာဘုရားရဲ့ပြန်လဲရှောက်တင်မုံကလေမှတ်စုတဲ့အတိုင်းပါပဲ အနန္နာထိုစကားမှန်နေနမတေနုပြုခြင်းသဘောရှိတယ်ဆိုရင်အိုခြင်းသဘောရှိမယ်နမတ်နေနမတ်တေထိုးစရာမလိုပါဘူးเนาะဓမ္မမိတ်ဆွေများကြက်ဖို့ပါစမ်းမခြင်းသဘောရှိရင်လည်းနာခြင်းသဘောရှိတယ်နမတ်သုံးအသက်ရှင်ခြင်းသဘောရှိမယ်ဆိုရင်တေခြင်းသဘောရှိတယ်ဆိုပြီးတော့စောစောကအရေးအစင်းနေရဲ့ခန္ဓာကိုယ်အရေးတွေတွန့်လိုက်နေတာရဲ့ရှေ့ကိုကိုင်းနေတာရဲ့ အိမ်တွင်၅ပါးဖောက်ပြန်လာရဲ့ပြောပါတယ်ပြီးရင်တော့ဂါထာကတော့ကျမတို့စောစောကစာအုပ်ထဲအတိုင်းမြုံမှလာတဲ့ဟေစရာတရားအသိအားဆက်စုပ်ပွဲဖြစ်ပါစေအစင်းပြအောင်လုပ်တတ်တဲ့ဟေစရာတရားနှစ်တက်ပွဲကောင်းသောခန္ဓာကိုယ်အတဘောကိုဇရာတရားဟာဘာလုံးပါလဲဖြစ်စည်းနှိမ့်ဆက်နေစွာတကားအနှစ်တရားအသက်ရှင်သောသူသည်လည်းတရားခြင်းမဲနှဲ့နှောင်းရာ
Okay, ma siam. Okay. A channel the Ito Jana Gaya Badi. A card of an idea, some piadi, tagi dam you way, tando a be maybe ya. Is an adorn eye? The little needle will eat two air calm, yes, some piadi, your hand over made of wheat. Your hand do a choppy and go sway you. Angry Gamba do the Pungamba do pickle eat. Pungamba do the angry Gamba do pickle eat. Ye a choppy ye, the she the law who made of wheat. A shame pia, the other do the yes, one piadi. A ye mula shiba go eat. Yasa piani, tosa do, shiba go eat. Yasa piani, go goya shiba go eat. A shin pia, dumb and body. Eho adult, the yai and neddy. Yasa pia in yanai dali, tema si lo. Yasa pia attend doma. Jana yari, ya handle di. Santa ya ba lady. Ya handle a jumpy ya go sway. Angry ama do di bungama do pickle eat. Bungama do di angry ama do pickle eat. Ye a jabi ye di she eat. Ye handle a jabi ye go say ye. Angry ama do di bungama do pickle eat. Bungama do di angry ama do pickle eat. Ye a jabi ye di a penny. Ye handle that dangery di. Tada a dabo pie eat. Tada bo di that dangery pie eat. What we yang ready? What we yabo pie eat. What we yabo di? What we yang ready pie eat. That dangery di. That debo pie eat. That debo di that dangery pie eat. ตมาได้ด้วยดีตมาได้บ่ผิดตมาได้บ่ดีตมาได้ด้วยผิดปัญญาด้วยดีปัญญาบ่ผิดปัญญาบ่ดีปัญญาด้วยผิดยะหันโตอุมาตอกะนี่ดิอาศัยยะโตหญ่กายชาอิโทมิอะเลไนจุนศีอิยะหันโตอะจ้องปิยะโกซวยฤโทมิเยอะเยตะคูดีตาโหยะด้วยจิ้นโตยอกอินี้อะจ้องปิยะดิศีอิยะหันโตอะจ้องปิยะโกซวยฤโทมิไนเยอะเยณะคูโตตาโห ยิดเวชินโตยอกอิมีอาจารย์ปิยะดีแลชีอิยะหันโตอาจารย์ปิยะโกซวยฤโทมิไนยีอะเยตะคูเตนดาหูยิดเวชินโตยอกอิยีอาจารย์ปิยะกะอเปนิยะหันโตโทจูอิอะเชเปอะโซไนแลยีชีอิอะนาวเปอะโซไนแลยีชีอิยะหันโตอิอะเชเปอะโซอะนาวเปอะโซไนยีชีเจหูโตอาจารย์ปิยะโกซวยฤโทมิยีอะเยตะคูดีตาหู ยิดเวชินโตยอกอิอิติกาอาจารย์ปิยะติยะหันโตอาจารย์ปิยะโกซวยฤโทมิไนเยเยนะคูโตหูยิดเวชินโตยอกอิยีอาจารย์ปิยะกะอเปนิยะหันโตโทจูอิเหมี่ยวเปอะโซไนแลเยชีอิตองเปอะโซไนแลเยชีอิยะหันโตอิเหมี่ยวเปอะโซตองเปอะโซไนเยชีเจหูโตอาจารย์ปิยะโกซวยฤโทมิไนเยเยนะคูโตหูยิดเวชินโตยอกออิอิติกาอาจารย์ปิยะติ ยะหันโตอิยะโตวิตัตไตรฤติตัตตาโพภิตัตตาโพติตัตไตรฤภิภวิยังฤติวะวิยังโพภิภวิยังโพติวะวิยังฤภิติติตัตไตรฤติตัตติโพภิตัตติโพติยะตัตไตรฤภิตัมมาไตรฤติตัมมาติโพภิตัมมาติโพติตัมมาไตรฤภิภิญญฤติปัญญาโพภิปัญญาโพติปัญญฤภิยะหันโตเอ็งฤงามาโตโกปวามะจินจ ยังฮันดีอาตวะกงดีพี่เวอาตวะไม่ใช่ดอกกิเลสตามาล้มหยอดดอกพระหัตถโพสิ่งเนี่ยพระหัตถโพปัญญาโกยะกุบวานหน่อยเวโกไรทูต้อเนี่ยเป็นเนี่ยมาปุ๊บเลยยาวเย็นเนี่ยอีหูไม่ดอกมูอีเจสุบันดมีจะมาลูกกาถาลีลีตุเมธาลีสิเกเนาะตุเมธาลีโกเลยจะมาลูกอ่ะเอ็งเรงาบาบุงาบาจูดละ ตูเจนตูเจนโนโกเนียอุปมาเนตะกว่าရှင်းပြ၍အဘေပုဂ္ဂိုလ်တို့၌အဲ့ဒါတော့အောက်ကကျမတို့နောက်ထပ်မိကွန်ပေါ့เนาะမိကွန်လေးတွေကိုဆက်ထားတာရှိတယ်ဆိုတော့ဒီတုတ်တော်မှာကျမတို့ကဒါလေးကိုဖြေရပါမယ်ဒီမှာလေးပဲနေရာလေးမိထားတယ်မြတ်စွာဘုရားဒီတာကေတမြို့မှာ ตาฤโกบีแม่ปียาอินสนะตอเนาะอินสนะตอมาตะเรนตองเนี่ยญาลีโอ่แฟ่เมอาจารย์ปริเยวุซวยปี้ดออินทรีง5บาหาปู5บาဖြစ်တယ်လို့ပြောတယ်เนาะအင်တွင်5บาเนี่ยปู5บาจุตะลาဆိုရင်จุလဲจุပါတယ်เนาะအဲจุตะลาဆိုရင်จุချင်းထူးချင်းနေကိုပြောပါလို့ပြောတော့ဒါကျမတို့ကจุတယ်ပေါ့เนาะအဲ့တော့မျက်စာဖျားပြန်ပြောတယ်
တော့အမှားပါအကြောင်းပရိယေကိုဆွဲပြီးတော့အိမ်တွင်၅ပါးတို့ဒီဘုံ၅ပါးဖြစ်တယ်เนาะအကြောင်းတဲ့ဘုံ၅အိမ်တွင်၅ဘုံ၅ပါးဟာလည်းအိမ်တွင်၅ပါးပဲအကြောင်းပရိယေဟာပါလေလို့ပြောလိုက်တဲ့ခါကျတော့ကျမတို့အောက်မှာဥပမာလေးပေးပါတယ်เนาะမြစ်ဟာအရှိအယက်ကိုညွန့်ကိုင်းတယ်ထုံမြစ်မှာအလဲမှာကျွန်းလေးရှိတယ်เนาะယဟန်တို့အကြောင်းပရိယေကိုဆွဲပြီးတော့ထုံမြစ်မှာရေရင်တစ်ခုတည်းလို့ရေးတွက်ခြင်းလို့ရောက်တယ်เนาะအကြောင်းပရိယေကိုတော့ကျမတို့ကဒီရေရင်တစ်ခုတည်းလို့ရေးတွက်ခြင်းလို့ရောက်တယ်အဲ့ဒီအကြောင်းပရိယေဟာရှိတယ်ဒါအကြောင်းပရိယေကိုဆွဲပြီးတော့ထုံရင်နှစ်ခုလို့လည်းဖာလောက်ရမလဲရေးတွက်ခြင်းလို့လည်းရောက်တယ်တစ်ခုလို့ပြောခြင်းလည်းရတယ်နှစ်ခုလို့ပြောခြင်းလည်းရတယ်အဲ့ဒီမှာအကြောင်းနေရှိတယ်ပေါ့เนาะဒါကိုပြောတာပါအဲ့တော့ရေရင်တစ်ခုတည်းအဲ့တော့ရေတွက်ချင်းဆိုတာဘာလဲလို့ပြောရင်တဲ့ဒီအရှိဘက်မှာလဲအစွန်းမှာလဲရေရှိတယ်အနောက်ဘက်မှာလဲရေရှိတယ်လို့ပြောရင်အရှိအနောက်နှစ်ခုလုံးမှာရေရှိတာကိုပဲအကြောင်းပရိယေဆွဲပြီးတော့နှစ်ခုလုံးကိုပေါင်းပြီးရေရင်တစ်ခုတည်းသို့ရေတွက်မယ်ဆိုလဲရေတွက်လို့ရတယ်အဲ့ဒါဟာအကြောင်းပရိယေလို့ပြောလိုက်တာနော်ဒါမှမဟုတ်ရင်လဲအကြောင်းပရိယေအရာရေရင်နှစ်ခုလို့ပြောမယ်ဆိုရင်လဲပဲရောက်ဖဲစွန်းမှလည်းရေးရှိတယ်တောင်ဘဲစွန်းမှလည်းရေးရှိတယ်မြောက်စွန်းနဲ့တောင်ဘဲစွန်းမှရေးရှိခြင်းဟုသောအကြောင်းတရားနှစ်ခုကိုဆွဲလိုက်တယ်ဆွဲပြီးရင်ထိုးရင်နှစ်ခုလို့ရေးတွက်ခြင်းတို့ရောက်တယ်အဲ့ဒါဟာအကြောင်းပရိယေပါပဲเนาะအရှိနဲ့နောက်ကိုတော့တစ်ခုတည်းထားပြီးတော့ရေးမယ်ဆိုလဲရေးလို့ရတယ်မြောက်နဲ့တောင်နေကိုတော့နှစ်ခုဆိုရင်နှစ်ခုလို့ရေးလို့ရတယ်ဆိုပြီးတော့အကြောင်းပရိယေတဲ့ကိုပြောချင်တယ်လို့ကိုရည်ချင်တယ်လို့ဘာလို့တာလဲတတ်မှတ်ပြီးရေးလိုက်တာအဲ့ဒါကိုပဲကျမတို့ကအိန္ဒြေ၅ပါးနဲ့ဘုံ၅ပါးတူသလားဆိုတော့အိန္ဒြေ၅ပါးရဲ့ဘုံ၅ပါးရဲ့တူပါတယ်ဒါပေမဲ့ဘိုးဆိုတာတော့ဘာလို့တာလဲအဲစန့်ကျင်ဘက်အာယုန်နေကိုမယိမ့်မယိုင်မဲနဲ့ကျမတို့ဖြည့်ဆည်းနိုင်တာတွန်းခံနိုင်တာတွေကိုဘိုးလို့ခေါ်ပြီးတော့အိန္ဒြေဆိုတာတော့ဆိုင်ရာအာယုန်နေမှာအစိုးတရားဖြစ်ดาวပြောတာပေါ့เนาะအစိုးတရားဖြစ်တာကိုပြောတယ်ဒါပေမဲ့အခုကျမတို့ body back ခေယဆံရအင်ဒရီ၅ပါးလို့ပြောခဲ့ရင်တော့မဲမဲ့ညံကိုရောက်ဖို့အတွက်နိဗ္ဗာန်ကိုသွားဖို့အတွက် body back ခေယတရားတွေကိုကျင့်တဲ့နေရာမှာတော့ဒါကို body back ခေယတရား၅ပါးလို့ဆိုလဲယူလိုက်တယ်ပေါ့เนาะအဲ့အဲ့ဒါလေးတွေကိုတော့ကျမတို့ဒါမှအာပြောတာလေးကိုကြည့်ပြီးတော့ပြန်ဖြေပါမယ်ဓမ္မမိတ်ဆွေများเนาะဒါလေးဒီအိမ်တွင်၅ပါးနဲ့ဘုံ၅ပါးတူသလားတူချင်းထူချင်းနေကိုနေရာရှင်းပြပါနေရာလေးတွေသိရမယ်ဥပမာလေးတွေကျမတို့ပြောပြထားတာကိုသိရတယ် definition နဲ့ဖွင့်ခိုင်းနေဆိုရင်ကျမတို့အဓိပ္ပာယ်တွေ definition နဲ့ဖွင့်အိမ်တွင်ရဲ့အဓိပ္ပာယ်တင်းကြိုတဲ့ကဟာအတိုင်းပါပဲเนาะအဲ့ဆိုရင်ကျမတို့နောက်တစ်ပုဒ်သွားလိုက်ပါဦးမယ်နော်နောက်တစ်ပုဒ်ဒီပထမဒုတိယတတိယစတုထအာနောက်နေရာ1နေရာ2မှာပါဥပ္ပါရမသုတ်ပထမဥပ္ပါရမသုတ်ကကြာတော့ကျွန်ုပ်ဒီဤတို့ကြားနာခဲ့ပါသည်တခါတပါးမှာမြတ်စွာဘုရားဟာဥပ္ပါယုံကြောင်းမှာမိကတမာတာဝိတာခာရဲ့ပြသမှာသတုံးသတင်းသုံးနဲ့မြတ်စွာဘုရားဟာယဟန်တို့ကိုမိန်တော်မူတဲ့ယံချောင်းကျိန်ဖန်များစွာပြုလုပ်ခြင်းကြောင့်အတဝေါကုံသောယဟန်သည်ပရိသန်နေနေမှုကုန်ပြီးအကျင့်မြတ်ကိုကျင့်ပြီးပြုဝေကိစ္စကိုပြုပြီးဤမဲကိစ္စလုံးကတပါတော့ပြုဝေမရှိတော့ဘူးဆိုပြီးတည်တယ်ယဟန္တာ၄ချက်ပါเนาะပြောကြသည်နီးဆိုပြီးတော့သူကပြောလိုက်တာเนาะအဲ့ဒီခါမှလည်းအရှင်ဖျားပဲအရင်မြင့်ရှိပါတယ်လို့လျှောက်ပြီးတော့ယဟန်တို့တဲ့အိမ်တွင်၅ပါးကိုပွားခြင်းကြောင့်ပွားမယ်ကျိန်ဖန်များစွာပြုလုပ်မယ်ဆိုရင်အတဝကုံမီတော့ယဟန်ဟာစောစောကယဟန္တာလေးချက်ကိုပြောပါမယ်ပတိတန်နေနေပုကုံပြုပြီးပြီးမဲ့ကိစ္စလုံကတဘာတော့ပြုပဲမရှိတော့ဘူးလို့သိတယ်ဆိုပြီးအရဟတ်တဖို့ကိုပြောကြပါတယ်နော်အဘဲအိမ်တွေကိုကျင့်ဖန်များစွာပြုလုပ်ခြင်းကြောင့်လေလို့ပြောမယ်ဆိုရင်ကျမတို့ကပြင်းရင်တွေကိုပွားခြင်းကြောင့်နော်ဒါလေးကိုမှတ်ပါမယ်ယ
Yahano, Binya Sido, Ria Bogo Dodi. E Binya go, a sin like do, Yoji Mutata di Palomele, Gangsa di. Binya wo yin pyo lai de, pyo pi ma tamaro nahari o takusi lai pyo ba me. Eri binya wo a sin lai de, yoji mutata ha, gangsa di de. Biye, eri binya wo a sin lai de, a to mu wiriya di, gangsa di de. Tata wuro yoji mu, wiriya wuro a to mu. Biye tamaro tati le wo pyo me. Eri binya wo a sin lai de, ang me mi tati ha le, gangsa di de. DJ Mutamati go pyaw me, thaw pinya do a sin lai do, DJ Mutamati di kaung swa ti de, no? Yahan no, ain dwe tapa wo pwa chin ya, no? Ain dwe tapa wo pwa lai me, chen pa miya swa pwa lai me so yin, aku jamaru pinyin dwe wo pwa me so yin, tu na ma, tata wariya, tati tamati di lai da po, no? Era wo pyaw ra be, ain dwe tapa wo pwa chin ya, chen pa miya swa ju lo chin cha, Atawo kono yahana ha soso ga yahana li chene jin bito ma arahatapo pyo jare lo main lai no da cha mo lo poppa rama tau ma indri yin chet twa bon ni wo ho de pya ni sa lai da le so yin ba wo bwa ma le chain phan mya so bwa ma le so yin pi ngain dre ko chain phan mya so bwa me chain phan mya so bwa me tu na ma tata wariya tadi tamati de set lai de no Tabao waiting Pamia, so Abuayi, Janari Aloha, do a diamond cell like Biro, Yahana Legion Nepi Babe. Duty ya Boba Ramato, not a gapetama, Boba Ramato, deep in Yendri with Yori. Duty ya Boba Ramato, Tawiti Nida, no? Tuataro, Boba Yongja, Mika Damata, Wita Kaye, Piata Madrin, Dome, Lutia Boba Ramato di Tawiti Nida, no, Abemia do Enu, Boatin Chow, Jane Pamia, so I Boatin Chow, at the walk of No Yahana di, so Soso Alita Gobe Piovame, but he then named Mugona, and Jimia go Jim Bibi, Puwe Gaysau, Pu Bibi, Meke Salunga, Tapato Puwe, Machido Wuso be a Rahatapo, Piota the Nero Shabdo, Dinia Maro, Jamaro, Mapame, a Saint Pia, the Vero do Dinia Safia, nay, a Jimmy Shibako, Eso, Shall Lido, Yahan, Yampi, Yambiro, Nasapia, Sia, Bio Babi. Yahan no Ainri Napa or Boatin Yang, Dinia Maro Tapa, Hodo, Napa or Boatin Yang, Jane Pamias, Abu Jane Chow, Atawako no Yahan, these also Abu Jame, Yahana Leech and Nepio me, a pet Napa le, no, a Ria Pinao Lagang, Kitty Tama, Tremiao Jump Pedo, a Ria, Tama Digo the Lagang, Guamia, Jane Pamias, Abu Lochin, Tasso in Tao Jamaruga, a Ria Pinao Lagang, Kitty Tama, Lumiao Jump Pedo, a Ria, Tama Digo Lagang, no, Pinane, Tama Digo. Pamyara, Pinyin Drinet, the Martin Report, no? Pinyaha, Pinyin Drinet, Kile Dama Lumia Jumpito, Ria the Marti, the Martin Report, Erina Bao Guame, Jane Pamyas on Guame Sui, Yahana Lee, no? Tutia Boba Ramato di, Indrina Bao Piopare, Tatia Boba Ramato, no? To leve di dime, a Britan in Mugo me, so the Yahana Lichene, Rahatapo, Pyota, the Nilo Murray, Yasatia, Yimmy, she party, so be pure like dog, Tito Maro, Aindri, Liba, Guava, me, Tatia, Boda Boba Ramato di, Aindri, Liba, Guatin Yang, at the walk on the Yahana, Lupio, me, Pele Vale, so ye. Samyana Neya Ne, no Erito Ye, a song lima, but he ain't to read, the martin, the daintery, the martin to read, pinyin to read, no, but he ya, the di, the marti pinya, no, a saint late I may ye ba me, tasso ye at the walk on no, yahaha, Erita may pure night mare, Satota, Boba Ramato Maro. Entering Napa Pietua Babi, no? Entering Napa Ale Palace, so you saw so up your day. That injury, woody injury, that injury, the mart injury, pinny injury. Tomorrow, Dima, my amadi. But Tama Boba Ramado di, pinny injury will wet your day. Two or two or seven or one yam, Jane Pamias, or Lome, so ye.
Tata, Vidya, Tadi, Tamari, Binyari, Laite, Lupyore, Dutiya, Poparama, Tomaro, Tamaro, Binyendarine, Tamatendari, Utuabare, Tatiya, Poparamaro, Endari, Tongbam, Hobu, Leva, Lupmapano, Levaro, Vidya, Tadi, Tamari, Binyaba, Satota, Poparama, Tongkataro, Endringavau, Saint Time, Tuabame, No, anyway, then Ava di Tamadi Pinava, no? And my Andre Thong Pam Bapa, no, the Mamma Senya, the Papa me, the Papa me, Leva Pame, Nava Pame, no? Andre Thong Pau, the Maru Pema, Wadales or Roddy, any Popa Ramari, Mamma Piovene, who the Maru Satiare. Oh, then Wabo no say I maro mabo mababu, no, pay no la barara sato, no, pay no la barra twara tomaro, trasato, no, got the meepi, no, got the jayon jama, miasapia ha, the rinto nire chepa. A champagne no la barra trasa halebe, any jime, yahana lejane, rahatapogo, pyojare, chicken de kama, miasapiaga, disaka, who shouted, no? A champagne no la barra trasa, britani nemu go me, a chimia go jimmy be, pure gaysa, pure be, make a saloa, dramato, pure whim, shibu longa, tide, so be do, a rahatapogo, pyojare. A bear joe to go mean the tea. A shame, pay la para trasaha. Diloha go biota the knee, lobe your like the kama, dinia maro tomorrow. Yahan no, Andre, thongwa go quatin cha, but not tomorrow yet who can sound to my jibo paraga. But a ma do dia, dirtya, the tota, but a ma, pinyendri, do diaga, pinyendri net the dangery, dirtya, taro, thongu mopen, the legu kitware. The daughter Maro Nagu, any dongu or tomorrow tea, no, or Benola Paratra, so hovari, no. Erataro party less or the tea day, the taintery, the martinery, pinjama, no. The tea, the marti pinyaba, no, Tario Bamia, Jinya Mulu, Soso Adame, Yahana Lich and Nepiorava, no, Tario Ti, Yababi, no, Tonja Goro, Jamaru di Togalima, Hore, Lutiba, Nasong Pay, Jamaru, Enuria, Tanyoma, Apanato, no, Apanato, Samina, Nea, Tongo, Abame. Apana sora tomorrow ho easy sign li lo mata beba no apana to leo toaba me chano di igeto chana gebare the katabaha nyasapia ha inga dai no apana nido inga dai to do ye niko no apana to di apana lo mide inga dai to do ye juali ma the din to ne Any nigo ma, miasapia ha, a shin tari poterago, tisakao, main lighter, no? Tari poterare, mapia ye, since it, the winley ye, a lu yong chito, a ria de bedi, mapiago lacal, mapia ye, a so oma, tada nago lacal, yong marching name, me pit babu, but we can ye lend me pit nine mabu, look your lighter. No, me young ma, young ma, chinle, me pipu, me we gran, I nyele, me pipu, tata nago, no, that we young chides, or tata, tata dea, pure like that, but no, tata dea ha, usi name, ria, the beha, pia, bomai, so mari, bomai, lebe, me young ma, chinle, me pito babu, me we gran, I chinle, me pito babu, no. A shimpea, the nyasa pia, nice, since it the windly yet. A yun yong ji to a ria de bedi. Yasa pia night laka. Yasa pia ye a so ma tadana night laka. Yo ma jinle me pipu. No, ma we quen I jinle me pipu. A shimpea yong ji mu tata si to. No, jinia maro tata so be up your life be. A ria tawa ga a. Aku togo pe jin na. No, tata ni ma. Aku togo pejing ha, kuto diari ne, pisong jing ha, chetan do long la shi ni ling.
เนาะตมะปะทังโกตั้วบ่ด้วยจม้ารุกาอากุโตเตียโกเป้จิงหากุโตเตียรินี่เป้ส่งจิงกาแท้ตันดอลงนาพี่วินี่เลยเมกุโตเตียรุอีอาอสนชิเลยเมียนๆซวาอาถุดอตาวินโกผิดฉะทาตุมะห้อมมูยินี่เลยเมเนาะโจซาอาถุเมบ่อีจ้างโกมะช่วยยะเลยเมลุญ่อเล้นอะเดเดอะศีเพียแม่มา โทอริยะตะเบอีวริยะติวริยิงตรีဖြစ်ပါเนาะวริยิงตรีကိုตัฏฐาเตยยงจิမှုကိုအခြေခံနေအခြေခံပြီးရင်အာကုတ္တတရားတွေကိုပယ်ဖို့ကုတ္တတရားတွေနဲ့ပြည့်စုံမှုထက်တန်တဲ့လုံလဝရိယရှိနေလိမ့်မယ်ပြီးရင်ကုတ္တတရားတွေကိုအာစွန့်နဲ့မြဲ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 အာထုတ်တဲ့တာဝင်ကိုလည်းသူဘာလုပ်မလဲလုပ်နိုင်မယ်ဆိုလို့ရှိရင်เนาะအဲ့ဒီဟာကိုဝရိယိင်တွေဖြစ်ပါတယ်လို့ပြောပါတယ် เนาะตัวตัฏฐาอเฉคันมีပြောတာပြီးရင်2ရလေးမှာယုံကြည်မှုတัฏฐาရှိတယ်အခုကြတော့တัฏฐาရဲ့နောက်မှာထက်တန်နေပါလို့မလဲဝရိယလိုက်သွားပြီထက်တန်နေဝရိယရှိတော့အရိယတပည့်အားတတိလေးလာပါပြီတတိရှိလိမ့်မယ်လွန်ခဲ့သောပညာနဲ့လဲရှင်းတော့တတိနဲ့ပြည့်စုံလိမ့်မည်ဟုเนาะဒါတတိရှိတယ် လို့ပြောပြီးတော့လွန်ခဲ့သောပညာနှင့်ရှင်သောတတိပိဿံလိမ့်မယ်လို့ကြာမြင့်စွာကပဲပြုလုပ်အပ်တဲ့အမှုကိုလကောင်းကြာမြင့်စွာကပြုတ်အပ်တဲ့စကားကိုတော့လကောင်းအောက်မိတ်၌အဖန်ပန်အောက်မိတ်၌လိမ့်မည်ဟုသောဤအကြောင်းကိုမျှော်လင့်ပါတယ်တဲ့အရှင်ဖျားမှန်ပါတယ်အဲ့ဒီရဲ့တတိဟာဘာပဲလဲတတိန်တရီဖြစ်ပါတယ်เนาะတတ္တာဝရိယပြင်ကျွန်တော်တတိန်တရီလေးပြောတယ် ပြောပြီးရင်နောက်တစ်ပိုက်ကကြတော့ယုံကြည်မှုတက်တာထက်တန်တဲ့လုံလာထင်တော်တတိရှိတယ်เนาะတတိထင်တော်တတိလို့ရေးပါတယ်ထင်တော်တတိရှိတော့အရိယတပည့်ဟာနိဗ္ဗာန်ကိုအာယုံဖြူပြီးတော့တည်ကြည်တဲ့တမာတိကိုဖာလုံးမလဲရလိမ့်မယ်စိတ်ဤအာယုံတစ်ခုတည်၌ဟူသောတိမှုဧကဂရာကိုရသွားမယ်เนาะဒါသူ့ကို ကျမတို့ဝိသေသမာရာလေးတွေကိုတော့ကြည့်ရမှာပါတည်ကြည်မှုတမာတိကိုရမယ်စိတ်ရဲ့အာယုံတစ်ခုတည်းဟူသောတည်ကြည်တဲ့ပါလေဧကဂထာကိုလည်းရလိမ့်မယ်ဒီအကြောင်းကိုမျှော်လင့်ပါတယ်အဲ့ဒါဟာလည်းပါလေတမာဒိန်တရေပါเนาะအဲဆိုရင်ကျမတို့ကတတ်တာလေးရသွားပြီထက်တန်သောလုံလာထင်သောတည်စိတ်တည်ကြည်သောဆိုတော့၄ချက်ပါเนาะအရိယတပည့်အား အဝိစာပိပင်ခံရကုန်သည်တဏှာနှောင်ချိုးတန်ရောစီရှိကုန်သည်ဖြစ်၍ပြေးသွားခြင်းလည်းနေကြကုန်သောတတ္တဝါတို့၏ယုံနံအစဉ်တန်တရားသည်စင်စင်အားဖြင့်အစကိုမတိအံရှေ့အစွန်းဟာလည်းမထင်အမှန်မတိမှုအဝိစာဟုသောအမှောင်ထုကအကျွမ်းမဲ့ကင်းချုပ်ရာ အလုံးစုံသောပြုပြင်မှုသင်္ခါရတို့ငြိမ်းရာအလုံးစုံသောဥပ္ပတ္တိเนาะအလုံးစုံသောတရားဥပ္ပတ္တိတို့ကိုစွန့်ရာတဏှာကုန်ရာမဆွဲမဲ့ရာချုပ်ရာနိဗ္ဗာန်ဒီပါလို့မှာလေငြိမ်သက်တယ်မြတ်တယ်တဲ့เนาะအဲ့တော့တိထိုတို့တိလိမ့်မည်ဟုသောအကြောင်းကိုမျှော်လင့်ပါတယ်အရှင်ဖေယားမှန်ပါတယ်အဲ့ဒီအရိယာတပည့်ဒီပညာသည် ပြင်းရင်တွေလို့ပြောလိုက်ပါတယ်เนาะခန္ဓာ၅ပါးဆိုတဲ့အလုံးစုံရဲ့တရားဥပ္ပဒိကိုလည်းစွန့်လိုက်မှာပေါ့เนาะအဲ့တော့ဒီနေရာမှာကျမတို့ကတတ္တာဝရိယတတိเนาะတမာတိလေးပြီးရင်အဝိစာပိပင်ခံရတာကိုပြောတယ်အဝိစာလည်းပိပင်ခံရတယ်တဏှာနှောင်ချိုးနဲ့ခြေနှောင်နဲ့တန်ရောစင်ရှိကုန်နဲ့ပြေးလာခြင်းလည်းနေကြတဲ့တတ္တဝါတွေရဲ့ယုံနံအစဉ်တန်တရားဟာ စင်စင်အပြင်ကျမတို့အစကိုလည်းမသိနိုင်ဘူးရှေ့စွန်လည်းမသိနိုင်ဘူးအဲ့တော့အမှန်မသိတဲ့အဝိစာအမှောင်တူကြီးကိုအကျွမ်းမဲ့ကင်းချုပ်ရာအလုံးစုံသောပြုပြင်စင်ရမှုသင်္ခါရတွေရဲ့ငြိမ်းရာအလုံးစုံနေတဲ့တရားဥပ္ပတိတွေကိုစွန့်ရာတဏှာကုန်ရာဆွဲမဲ့ရာချုပ်ရာနိဗ္ဗာန်တည်ငြိမ်သက်ဤမြတ်ဤနော်နိဗ္ဗာန်ကိုအကုန်ပုတ်လေးနဲ့ပြောထားတာလေးတွေကြည့်ရပါမယ် เนาะติไล่มีอีจ้างก็เหมี่ยวเล่นมาเลยไอ้ห่าก็เราจมารู้ปัญญ์ตรีหลุเปล่าบาเลยเนาะปัญญาเนี่ยท้อท้วนพี่รอติไล่ตาไอ้
ရောယုံအရှင်ဖေရာယုံကြည်မှုတတရှိတော်ရိယာတပည့်ဒီဤကဲ့သို့နော်အားထုတ်၍အားထုတ်၍ပေါ့နော်အားထုတ်၍အားထုတ်၍ဆိုပြီးတော့ကျမတို့ကတိုးတိုးပြီးတော့ထိုကဲ့သို့အာမေ၍အာမေ၍နော်အားထုတ်၍အားထုတ်၍ဆိုတာဝိရိယကိုပြောတယ်ထဆင့်ထဆင့်ကျမတို့ကျင့်တယ်အာမေ၍အာမေ၍တတိတွေကိုလည်းပြောတယ်စောင့်တီ၍စောင့်တီ၍တမာတိတွေကိုလည်းပြောတယ် ဤတို့တည်၍တည်၍ဒါပညာတွေကိုပြောတာပေါ့เนาะရှေးကမကြဘူးတေတော့တရားတွေဟာဒီတရားတွေပဲထို့ကြောင့်ငါသည်ယခုကိုဖြင့်လဲတွေးထီ၍နေရပါပြီပညာနဲ့လဲတွေးထီ၍နေရပါပြီလို့ယုံကြည်သွားတယ်တဲ့เนาะအရိယာတပည့်ရဲ့တတ္တဟာတတ်တိန်တွေပါပဲเนาะအဲ့ဒီတိုင်းပဲကျမတို့ကတတ္တာတတိတမာတိပညာကို ဒီတိုင်းမဲ့အစားထိုးထိုးပြီးတော့မှတ်လိုက်ပါเนาะတတ္တာနေရာလေးမှာလဲကျမတို့ကပါလဲတတိတမာတိပညာအကုံလုံးမဲ့ဘုံငါးပါအိန္ဒြေငါးပါကိုထိုးထွင်းပြီးတော့နောက်ဆုံးမဲ့ပညာနဲ့တည်သွားတာအဲ့ဒီခါမှာတာရိပုတ္တရာကောင်းမေစွာကောင်းမေစွာတာရိပုတ္တရာငါဖျားနိုင်စင်စစ်တက်ဝင်လျက်အလွန်ယုံကြည်သောအရိယာတပည့်တည်းငါဖျားကိုလကောင်း ငါဖျားရဲ့အဆုံးအမသာသနာတော်ကိုလကောင်းယုံမှခြင်းမဖြစ်ဘူးမဝေခွဲနိုင်ခြင်းလည်းမဖြစ်ပါဘူးယုံကြည်မှုတတ္တရာရှိတဲ့အရိယာတပည့်ဒီအာကုတ္တောပေမဲ့ကုတ္တရီနဲ့လည်းပြည့်စုံမဲ့ထက်တန်သောလုံလဝိရိယရှိနေတဲ့နေလိမ့်မယ်ကုတ္တတရားနဲ့အာဆင်းလို့ရှိပြီးတော့မြဲမြံစွာအားထုတ်ကာတာဝန်ကိုဖြစ်ချသူမဟုတ်မူရင်နေလိမ့်မယ်ဟုသောအကြောင်းကြောင့်မျှော်လင့်နေဒါတွေကတော့ကျမတို့ ပါရီကိုပြန်ပြောတာလေရှေ့ကတုတ်တော်တွေကိုပြန်ပြောပါတယ်ရှေ့မှာတုတ်ကလေးပူဇော်ဝိရိယနဲ့လုံးလာပြီးရင်ကျမတို့တတိလေးကိုလည်းအရှိယတိုင်းပဲပြန်ပူဇော်တယ်တမာတိရဲ့ဝိရိယရဲ့เนาะတတိရဲ့ပြီးရင်တမာတိန်တွေကိုလည်းပြန်ပူဇော်တယ်ပြီးရင်ကျမတို့ပညာတွေကိုလည်းပြန်ပူဇော်တယ်เนาะအဲ့ဒါကိုပဲအားထုတ်တတ္ထာလေးကိုပဲဘာလို့မလဲ အားထုတ်ရေအားထုတ်ရေအောင်းမေရေအောင်းမေရေစောက်တီရေစောက်ပြီးတော့ထပ်တိုးတိုးပြီးတော့ပြောတာလေးတွေကိုနောက်ဆုံးမေတိရေတိရေဆိုပြီးငါဖျားသည်ရှေးကကြားဘူးသောတရားတို့သည်ဒီတရားတွင်ထို့ကြောင့်ငါသည်ယခုကိုဖြင့်လဲတွေးထည်တယ်ပညာဖြင့်လဲပါလုံးပါလဲထိုးထွင်း၍မြင်ရတယ်တစားမလို့သူဟာထပ်ပြီးတော့ယုံကြည်ခြင်းတတ်တာဟာပို့ပြီးခိုင်မြဲသွားတာပေါ့နော် ငယ်အဲ့ဒါနဲ့ပတ်သက်လို့ဓမ္မမိတ်ဆွေများကိုအဲသူကနံပါတ်၄မိခွန်းပါလေနော်အိမ်တွင်၅ပါးဘုံ၅ပါးတူတလားထူတလားထူချင်းကိုနေရာနော်ဥပမာနဲ့တန်ခွာပြပြပြီးတော့အဖေပုဂ္ဂိုလ်၌ရိုသေသောနော်လွန်ခဲ့သောရိုသေတိုးဝဲမှုဖြစ်ပါကအဖေအကျိုးတူးကိုမြင်၍ဖြစ်ပါသည်ဟုသော ဖျားရှင်ရဲ့အမေကိုရှင်သာရိပုတ္တရာပြန်လဲရှောက်ထားပုံကိုပါလုံးပါလေဖြေဆိုပါဆိုပြီးတော့ကျမတို့ကတာကေတာတုတ်ထဲရနေမှာမေးထားတာလေးပေါ့เนาะဒါလေးကတော့ဓမ္မမိတ်ဆွေများမှာနေကျင်ကမိကိုမရှိဘူးအဲ့ဒါလေးကိုပူဇော်ထားရမယ်เนาะဖြေပုံဖြေနည်းလေးကိုမှတ်စုတဲ့ရနေကျမတို့ဘယ်လိုလေးဖြေမလဲဆိုတာသိထားပါ မေကောဟောင်းအဟောင်းနေမှာလေကျမရှာကြည့်ပေးပါမယ်เนาะကျွန်မမိတ်ဆွေများကိုင်းနေမျိုးနေတယ်မှာတော့မရှိဘူးအဲအဲ့ဒါကိုကျမတို့ကเนาะသုကရာခတာတောင်းအဲ့ဒါလေးကိုတစ်ချက်ကြည့်ပေးပါ အဲ့ဒါလေးကိုလည်းဓမ္မမိတ်ဆွေများမှာစာမျက်နှာ230ညွှန်ထားတာလေးကိုကျမတို့ကြည့်ပါမယ်နော်အဲအဲ့ဒါလေးလည်းပူဇော်ကြည့်ပါဦးမယ်နော်ပူဇော်ကြည့်ပါဦးမယ်နားထောင်ပါဦးခဏလေးသူမေခွန်းလေးဟာဒါနဲ့ဟိုဘက်ကနေတွဲပြီးတော့ကျမတို့ဖြေရမှာပေါ့နော်အဲသုကရခတတုံမှာမြတ်စွာဘုရားဟာဂိတ်စကုတ်တောင်းသုကရခတလှိုင်ကူမှာတည်င်းတုံးနေတယ်မြတ်စွာဘုရားဟာရှင်သာရိပုတ္တရာကိုမိတ်နေ တာရိပုတ္တရာအတဝကုံသောယဟန်ဤမြတ်စွာဘုရားကို၎င်းမြတ်စွာဘုရားရဲ့အဆုံးအမသာသနာကို၎င်းနော်
ซอซออาไตมาเวลุงเกตอโยเตจงเวหมู่ผิดละตออะเภอโจทุโกก้องสวามีนตะนีเนาะลุงเกตอโยเตจงเวหมู่เดเนาะอะตะวะกองน้อยะหันนีเมษาพะยาโหละกองเมษาพะยาเยอะซ้องมะโซเรตาตะนาโหตอละกองลุงเกตอโยเตจงเวหมู่ชิเมซอยิงตะมารุจีมาอะตุเมชิดอยอคะอีกงยา อรหัตตโพโกก้องสวาติมีฤทธิ์ผิดไปหลุชอกไล่ตาเนาะโยคะกงยาอรหัตตโพโกก้องสวามีฤทธิ์ผิดไปหลุชอกไล่เตตาริบุตตระก้องเมษาก้องเมษาตาริบุตตระอาตวะกุมมีตอยะหันติยัสสาพะยาโหละกองยัสสาพะยาเยอะซ้องมะตาตนาโหละกองลุงเกตอโยเตจงเวหมู่ผิดละตออตุมิชิเรโยคะเยกงยา อรหัตตโพโกก้องสวามีมาฤทธิ์ผิดเด้เนาะอะแล้วဒီมาเลยเวธรรมไม่เสร็จมาอ้อมมาเลยลืนเกตอโยเตจงเวหมู่ผิดละตอสรแล้วโหไล่ตาบาอตุไม่ရှိตอโยคะอีกงยาอรหัตตโพโกก้องสวามีเนโหลไล่ตาทาเมเนาะพี่เห็นตุเปล่าบาบีอตุไม่ရှိตอโยคะอีกงยาอรหัตตโพโซราอเภณีเนาะเอจมารุဒီมาอศีพยาอีตาตนาโรไหนอาตวะกงเนาะยะหันติไนพันตุยောက်เสตตอแม่ญันโกยောက်เสตตอဒီเนี่ยมาတော့จมารุไนพันโกยောက်เสตตะ แม่ญันโกยောက်เสตตะตอตมะไดงตรีโหปวาบาวริยิงตรีโหปวาบาตะไดงตรีตมะไดงตรีโหปวาบาญันโกยောက်เสตตะเดแม่ญันโกเลผิดเสตตะเดบาเลปิญญิงตรีเนาะดีโบ5บาโหปวาบาอศีพยาอัตวะกงเนาะยะหันนาติเมษาพยาอะสงมะตาตนาเนาะอะไรส่วนยิง จมารุกก็โยคะเยกงอ่ะอรหัตตโพก้องสว่าผิดเลยเมะหลุပြောเลยป่ะเนาะเอดีอป่ายก็เลยถ่าบาเปอ้าวซ้องป่ายมาเลยเปเนาะลุงเกตอโยเตจงเวหมู่ผิดตอโซราลีโกเวไล่ตาบายะหันหายัสสาพะยาโหละกองยัสสาพะยาเยตาตนาบาเลยเกโยเตตอลุงเกตุกุหมู่ชิเมะโซยิงโยคะเยกงญาไนพันโกยောက်เดโซปิ๊ดเปียวเลยเนาะ เอราหาพาเลยส่วนเนี่ยญัสสาพยานายโยเตต้วนฉินเนี่ยแหละตะคว้าဖြစ်เมตยารอมาเลยโยเตต้วนฉินเนี่ยตะคว้าဖြစ်เมตังฆารอมาเลยโยเตต้วนฉินเนี่ยตะคว้าဖြစ်เมพยาเตยาตังฆาโหပြောတာပါပြီးရင်လဲအကျင့်တိတ်ခါပေါ်มาလဲโยเตต้วนညုเนี่ยตะคว้าဖြစ်เมพยาเตยาตังฆาတိတ်ခါပြီးရင် သမာဓိပေါ့เนาะဒါကိုတည်ကြည်မှုသမာဓိမှာလည်းပဲယိုတိတုံဝင်ခြင်းเนี่ยတခွာဖြစ်ရမယ်အဲ့ဒါလေးတွေကိုကျမတို့ကလွန်ခဲ့တော့ယိုတိတုံဝင်မှုဆိုတာဘယ်တွေပေါ်မှာလဲဖရာတရားတန်ခါတိတ်ခါသမာဓိပေါ့เนาะအဲအဲ့ဒါတွေပေါ်မှာလွန်ခဲ့တော့ โยเตจงเวหมู่ရှိမယ်ဆိုရင်อรหัตตโพရောက်နိုင်တယ်ဆိုပြီးတော့ဒါလေးอ่ะနောက်ဆုံးမှာအဲ့ဒါလေးပါเนาะဖရာတရားတန်ခါတိတ်ခါတမာတိတွေပါเนาะโยเตจงเวหมู่ရှိမယ်ဆိုရင်เนาะကျမတို့อรหัตตโพရောက်မယ်ယောဂရေကုံညာနိဗ္ဗာန်ကိုပေါ့เนาะဒါလေးကိုတွဲဆက်ပြီးတော့အဲ့ဒီနှစ်ခုဖြေရပါမယ်နောက်တစ်ခါကျမတို့ဆရာကိုင်းထဲမှာနမင်္ဂပေါ့เนาะဘောဓိပက္ခယတရားအားလုံးနေမှာအိန္ဒြေ၅ပါးပွားများပုံက
Patama Andrea Tayo, Tasa Weye, Patama Dutia, Rokato Lito, no, Rokato Lito, Sarojamaruga, Rokato Goro, Mapuso, Ati Ubono, Dinibia, and him, Mapalo, the Mamma Semia, Rokato Lito, the Cheto Antibao. But tomorrow day, tomorrow, Pau Puso like this, Boba Rama Dog, no, Rasa Wagani, ma.
No, but tamadu dia roka doga jaro, body bekaya web, no? Body bekaya way ye, but tamaroka, dutia roka, tatia roka, sarota roka di, tamame semia, samina, nea de selle, no? Samina, nea de selle, unine twilight, eh? Samina nea de selle, but tamaro kato. Yahando, the Buddha Jemma bumped at the bean alo nego. The Buddha being umia de lubiore, no? Any lobe, body bekea dea along with tibu lunga, pinyin to the umia de lubiore, no? The Buddha Jemma shire, the Buddha being o, mia de lubiore, body bekea de arema, pinyin to the umia de lubiore. Body bekea de aha pari le lubio ye, that injury the body bekea de ya, that injury go tibo lunga, pide, re injury, that injury, the mat injury, pin injury, dea, body bekea de ava, lojamaru di line, eh? No, pin injury with dea lunga, pide, yahano, sabut ejema, pango, no, tipping who the mia alo, sabut the beeping, um yet a loose of the love, any body bekea dea aloni male. ปัญญินทรีย์ကိုမြတ်တယ်လို့ပြောပါတယ်เนาะဒါကပထမရုခတော့ဒုတိယရုခတော့ကကြတော့เนาะတာဝရိဏနဲ့ပြီမှာเนาะတိပိနေအာလုံးနဲ့မှာပင်လေကတိပင်ကိုမြတ်တယ်လို့ပြောတယ်ဒီဥပမာလေးတွေကိုကြည့်ရပါမယ်เนาะအဲ့လိုပဲဘောရိပခေယတရားတွေအာလုံးကိုတိဖို့ဆိုရင်เนาะပัญญินทรีย์ကိုမြတ်တယ်ဘောရိပခေယတရားဟာဘာလဲဆိုရင်တတဝရိယသတိတမာတိပညာပါเนาะအဲ့ဒါကို တာဝရိဏနဲ့ပြာပင်လေကတိပင်လေးနဲ့ပြောတယ်တတိယရုခဒုက္ခကြတော့အတူရာတို့နေတယ်ပြီမှာပေါ့နော်တိပင်ဟူသမ्या တွေမှာတော့သက်ခွတ်ပင်เนาะအတူရာမှာဆိုရင်တော့သက်ခွတ်ပင်ဟာမြတ်တယ်လို့ပြောတယ်အဲ့ဒီလိုပဲဘောရိပခေယတရားတွေကိုတိဖို့လုံငါမှာပြီးငြိမ်တွေကိုမြတ်တယ်လို့ပြောတယ်เนาะဒါလေးကိုလည်းဥပမာလေးနဲ့ပြီးငြိမ်တွေနဲ့ပြောပါမယ်သတုဋ္ဌရုခသုံးမှာတော့ ကလုံးနေမာရုရဲ့တိပင်ဟူသမ्या တွေမှာတော့လက်ပံပင်ပေါ့เนาะမြတ်တယ်လို့ပြောတယ်ဘောရိပခေယတရားတွေမှာလည်းပြီးငြိမ်တွေဟာမြတ်တယ်ဘောရိပခေယတရားဟာဘာလဲဆိုရင်စောစောကပြောတယ်တတ္ထဝရိယတတိတမာတိပညာเนาะဒါလေးကိုပြောတာပါအဲ့ဒါလေးကိုလည်းဓမ္မမိတ်ဆင်များပေါ့เนาะအဲဒါလေးကိုလည်းကြည်ခိုင်းထားတယ် သူနဲ့ပတ်သက်တဲ့မိကုံးကတော့ဓမ္မမိတ်ဆင်များ2018နှစ်မှာရှိပါတယ်2018နံပါတ်1လေးကိုတစ်ချက်ရှာကြည့်ပါ2018နံပါတ်1ကတော့ဟိုတိုးတိုးလေးပါပဲเนาะသူကနမတ်ခငယ်မှာအမျက်ဆုံးသောတစ်ပင်လေးမျိုးဆိုပြီးတော့မေးထားတာပေါ့เนาะ တိုးတိုးလေးပဲအမျက်ဆုံးသောတိပင်လေးမျိုးဆိုကာယိခဝေခငယ်ကာကြီးတွေနဲ့တိတိလေးမေးထားတာသဗုဒ္ဓေကျွန်းမှာတော့သဗုဒ္ဓပြေပင်တာရိဏနဲ့ပြီမှာတော့ပင်လေကတိပင်အတူရာတို့ရဲ့တိပင်ဟူသမျှတွေမှာတက်ခွတ်ပင်ဂလုံတို့ရဲ့တိပင်ဟူသမျှတွေမှာလက်ပံပင်เนาะဒါလေးကိုပဲသိထားယုံပါပဲအဲ့လိုလေးလို့ပြောပြီးတော့ Body Becky at the area, party less so ye, and doing a follow ye, a mere soul or deep baby, no? Taro, Jamaruga, she by, each head, thought it, mamma, babe, eh, no? Or Ninelli Tadu, beat or Chiame Halli, your tara, no? As a Rajamaru Tinipa will beat a lesson, ain't a rea than you go beat ava, no? Ain't a rea than you be, the mamma say, ya, say, a yan, beba, me. No, a miyaji me to do cha cha ho tarari, Mishibu. My yome, in Ria Dayoma, in me nesen ne ba wo, Jamaruga. What a light, naku quetare so di beba. Bori bekea so ye, bungaba, that auria, the rita madi pina. Ayatanasaya angry chow ba shime, Vidanasaya ngaba, Loki wisaya thomba, Loko drama, we wita angry ale thomba, but no. Tomorrow buzo toare, who thought up and not though do, but a madu de yaro, a raha daro, but a madu de aroma, thought up and ye, Yahana bogard, bogori, which tomorrow tabi truck a lady, eh?
ဟုတ်တည်ရဖြစ်ချုပ်တာပြထွဲဟုတ်တည်နဲ့ပြောသွားတာเนาะနှစ်တော့ယဟန္တာပုဂ္ဂိုလ်ဒီမှာလည်းဒီချိန်မှာတာပြထွဲဟုတ်တည်ရှိမယ်ဖြစ်ချုပ်တာပြထွဲဟုတ်တည်ကိုကျမတို့ကဘာလုံးမလဲကောင်းစွာတည်ပြီးမှဖြစ်လေတာကလွတ်တဲဆိုပြီးတော့အဲ့ဒီယဟန္တာပုဂ္ဂိုလ်ရဲ့ကိလေသာလွတ်သွားတဲ့ဟာရှစ်ချက်ကလေးကိုတော့ကျမမိတ်ဆွေများကြည့်ရမှာပေါ့เนาะ ဒီမှာတို့ဖြစ်ချုပ်တာပြည့်ထွက်နေပြောပြီးတော့မှာဒါကိုတိတဲ့လူကိုတမနာဗျမနာလို့ပြောမယ်မတိရင်တော့တမနာဗျမနာလို့မခေါ်ဆိုထိုက်ဘူးဆိုပြီးတော့ပြောမယ်ပေါ့နော်အဲဓမ္မတို့နောက်တစ်ခါဓမ္မမိတ်ဆွေများတတ်ချက်ပါတော့ကိုရောက်သွားတယ်နော်အဲနောက်တစ်ခုကဓမ္မတို့ကပရိပန္နတုတ်တို့ဇီဝိတ္တံတွေတုတ်တို့ဒီတုတ်တို့လေးပဲမိပါတယ်နော်ဆာမျက်နာ 184 ဖတ်တာလေးကိုပဲမှတ်ထားမှာပေါ့เนาะဖတ်တာကိုဖြစ်တယ်လို့သိတယ်ဆင်းရဲတာကိုဆင်းရဲတာလို့သိတယ်ချမ်းသာတာကိုချမ်းသာတာလို့သိတယ်လစ်လို့ရှုတာကိုလစ်လို့ရှုတာလို့သိပြီးတော့ဖတ်တာချုပ်ရင်ကျန်တဲ့ဟာတွေလည်းချုပ်တယ်ဆိုပြီးတော့အတူခေါက်လေးပေါ့เนาะဒါလေးကိုသိပြီးမှစာလေးကိုကြက်ပါเนาะနောက်ရာစဓမ္မတုတ်ကတော့စာမျက်နှာ 168မှာပါတာကေတာတုတ်ကတော့ဘာနဲ့အိမ်တွေ၅ပါးတူသလားထူးသလားအဲ့နေရာတွေမှာတော့တူတယ်ဒါပေမဲ့မတူဘူးလို့ပြောရင်လည်းပဲအကြောင်းပရိယေရှိတယ်ဆိုပြီးတော့เนาะအကျမတို့ရေးလေရေးလဲရေးလေရှိတဲ့ကျွန်းနဲ့ရေးတွေဟာအရှိတ်ဘက်ကိုကိုင်းကျွန်းနေပြီးတော့အလဲမှာကျွန်းရှိတယ်အဲ့ဒါလေးကိုပဲကျမတို့ကအရှိတ်နဲ့နှောင်းနဲ့ဆိုရင်တခုတည်းရေးမယ် မြောင်တောင်နဲ့မြောင်နဲ့ဆိုနှစ်ခုရေးမယ်အကြောင်းပရိယေအားဖြင့်ဖြစ်တယ်ဆိုပြီးတော့ဥပမာလေးနဲ့အဲ့ဒါလေးကိုပြောပါတယ်နော်အဲ့ဒါကတာကေတတုတ်တာကေတမြို့မှာရှိတဲ့အင်စနတော်မှာနော်မြတ်စွာဘုရားရှင်ကဟောတာနောက်ပထမတတိယတတိယပုပ္ပါရမတုတ်တရားတော့ အဲ့ဒီပုပ္ပါရမတုတ်တရားအိန္ဒြေကိုရင့်ကျက်အောင်ကျင်းစောတဲ့နေရာမှာပထမတုတ်ဒီပညာဉ္ဒြေကိုပြောတယ်ဒုတိယဟာကျတော့ပညာဉ္ဒြေနဲ့တတိယဉ္ဒြေကိုပြောတယ်တတိယပုပ္ပါရမကတော့၄ခုပြောတယ်တတ္တမပါတဲ့၄ခုစထုတ္ထပုပ္ပါရမကတော့၅ခုလုံးကိုပြောတယ်အဲ့ခါမှာ၃ခုလေးဟာဘယ်မှာကျန်နေခဲ့လဲဆိုရင်ပိန်တော်လဘာရဒါစာတုတ်မှာမြတ်စွာဘုရားဟာဂေါတိတာယုံကျောင်းမှာ နော်ကောတမီပြည်ရဲ့ဂေါတိတာယုံကျောင်းမှာအရှင်ပိန်တော်လဘာရဒါစာကိုပြောတာအဲ့ဒါတော့အိမ်တွေသုံးပါးကိုချစ်မှုပေါ့နော်အဲ့ဒါလေးကိုပြောတာယဟန္တာ၄ချက်တွင်နေပဲသွားပါတယ်နော်အာပါဏတုတ်မှာတော့ကျမတို့ကတတ္တာတရားကိုအခြေခံလိုက်တာစီတတ္တာပြီးရင်ဝိရိယကိုတိုးပြောမယ်တတ္တာဝိရိယနှစ်ခု
ubiye dadi ubiye me, tongu chatwaye tamati ubiye me, nasome palo male, pinyati ubiye me, era lady u tata bio bido, tapido ma, era lady u palo male, boye boye to to bido palo male, ato ye, ame e, tiwe ti iso bido ma, piace and piale bido, sentari bodra ubiye tara lady u palo male.Tomorrow, Abana Doma, Tali Utia, me, no, they nea doma, tia be dog. The mamma say, Yamma, Titiani, Mabane, tomorrow, Busso, Layada, no, Tuka Rakata, Lesoro, Kesa go down, ma, Tuka Rakata, Languma, Yasapia, the Nento be dom, Yasapia, ne, Shintari, Bogarado, no.Yasapiama, Lungeto, you they don't with move. Yasapialo, Mipio, Lungeto, you they don't with Mushida, ha, no? At the walk on a Yahana, Lupioris or Apeturiles or Pia dea tanga, they can't it, the Mati sore, Dingaba Boma, Lungeto, you they don't with Mushimeso, Naso may ever had the 40 young Naina, Leo, Dubiore, no?Being tomorrow go tattoo jibo, but tomorrow cato, dutia rocato, datia rocato, zadota rocato, so be rocato, so ro, tipping you, pure ali. But tomorrow cato gas, a boot day gemas, a boot the baby, dutia rocato caro, tauri namashire, pinlin, pinle, get the, datia rocato caro, a dura pima shire, the cook beans, zadota, taro, palom pima shire, lepan beans, so be your tomorrow.Aluline, Inderia, than Yogi, Dimadian Tara, or set the topa. Tamaru Taduji like that, Nathon Nessor, or Saton Dola Bidebo, Tamatu Diari, Bounta Mesoeno, Saton Do, Damamo Queto Mesoeno, Taliha, Pidua Bibo, no, Daso in Tamami Senya, who do dia pie so ele, Amyai left Masia Mishibu, now by Nile, Tamami Senya, no.Miare Luso be me, Luevare, no, a radio, Toto Bido, Chetaba, Asotinate, Maritinga, Sayapame, Inuria, Tanyo, a Gonon Pivare, no, or Tama Patana, Tanyo, ye, Palat, Tanyo, do ye, a radia, Nami Matava, no? Okay, Ba, Boda, Tatana, don't take Busova me. Boda, Tatana, Siren, take that to.Bouda, Tatana, Sidan, they dare do. Bouda, Tatana, Sidan, they dare do. Ta, do, ta, do, ta, do. Tomorrow, no sabame, Mingla, Bong, Nepi, Sonya, Bazi. Go say Nepia, Jamma, Tana, Tabazi. Deshi, Jamma, Swapi. Turogong, Deamia, Sade, Jabu, Guadu, Ato, Jinchan, Nanya, Bazi.Okay, Jesus Vash. Okay, Ba. So, Sumatra Meno. Okay, Ba. Okay, Ba. Okay, Ba. Sorry, so, so, be in the local like Ba. So, you are over. Okay, Ba. Okay, Ba. Okay, Ba. Hmm? Let me see my room, no? Pile my room. Oh. Okay, Vasya. Okay, Vasya. Yeah, he's going down now. I can't see my room. Who's Pete Halu? Okay, Vasya. Menai, Menai.